Hello အားလုံးပဲမင်္ဂလာပါเนาะအမကတော့မမေဝါဖြစ်ပါတယ်အမပြောထားတဲ့အတိုင်းပဲဒီ Excel နဲ့ပေါ့เนาะ data analytics တွေအတွက်ဒီ advanced Excel ကဘယ်လိုမျိုးအသုံးဝင်နေဆိုတာကိုအမကဒီနေ့ရှင်းပြသွားမှာဖြစ်ပါတယ်ပေါ့เนาะအဲ့ဒါဆိုရင်အမကတကယ်ကိုဒီစာရေးပိုင်းရောပေါ့เนาะလက်တွေ့ပိုင်းရောရှင်းပြသွားပါမယ်ဒါဆိုလို့ရှိရင်ဒီ data analytics with ပေါ့เนาะ advanced Excel ပေါ့ data analytics with advanced Excel ဆိုတာကဘာလဲပေါ့နော်ဘာဖြစ်လို့သုံးရလဲဆိုတော့ဒါဆိုရင်ဟုတ်ပြီဒါပြီးတော့အမလေးပြောခဲ့ပေါ့နော် Power BI မသိခင်မှာဆိုလို့ရှိရင် Excel ကိုရင်သင်တယ်ဘာဖြစ်လို့ဆိုလို့ရှိရင်Excel ဆိုရင်ဒါပေမဲ့ရိုးရိုး Excel မဟုတ်ဘူးပေါ့နော်ဒီ advanced Excel ပေါ့အဲ့ဒါဆိုရင်အဲ့ဒါကိုဘာဖြစ်လို့သင်တယ်ဆိုတဲ့အကြောင်းအရာကြောင့် Power BI နဲ့ advanced Excel နဲ့ပုံမှာ similar ဖြစ်တယ်ပေါ့နော်တကယ်တော့ advanced Excel ဟာ feature တွေကအရင်ဆုံးပေါ်လာပြီးတော့မှပြီးမှ2015ကျမှ Power BI ကိုသူတို့စပြီး introduce လုပ်တာပေါ့နော်အဲ့တော့ဆက်စချင်း Power BI ကိုဒီ data analytics လုပ်မယ်ဆိုရင် Power BI အရင်ဆုံးမသုံးလိုက်ပဲနဲ့ဒီ advanced Excel ကိုအရင်ဆုံးသင်မယ်ဆိုရင်အမတို့ဒီတော်တော်များများကိုနားလည်သွားလိမ့်မယ်ပေါ့နော်ကိုယ်တကယ်လို့သူများမေးလာပြီဆိုလို့ရှိရင်လေကိုကရှင်းပြသွားနိုင်လိမ့်မယ်ပေါ့နော်ဘာဖြစ်လို့ Excel ကိုသုံးသင်တာလဲဘာဖြစ်လို့ Excel ကိုတတ်ဖို့လိုတာလဲပေါ့နော်โอเคအဲ့ဆိုလို့ရှိရင်ဒီမှာအမကပေါ့နော်ဒီ advanced Excel stage by stage ပေါ့နော် advanced Excel ကတော့ဥပမာဆိုရင် VBA တို့ဘာလို့ရှိတယ်ပေါ့နော်ဒါပေမဲ့အမပိုင်းဟာကြတော့အမကဘာပဲပြောသွားပေးမလဲဆိုလို့ရှိရင်အမ Excel နဲ့ဒီ data analysis တွေနဲ့ပတ်သက်တာပဲအမကပြောသွားပေးမယ်ပေါ့နော်အဲ့ဒါဆိုရင်ပုံမှန်ဆိုရင်တော့သူကじゃ ETL stage ပေါ့နော် ETL stage ဆိုလို့ရှိရင် extract ရယ် transform ရယ် loading ရယ်ဆိုပြီးတော့မှသူကဒီ ETL stage ပေါ့နော်ဒါဟာတော်တော်များတော့ data analytics တော်တော်များတော့ကြားဘူးမှာပါအဲ့ဒါဆိုရင်အမတို့ဘာလဲပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟုတ်ပြီဒါဆိုလို့ရှိရင်ဒီရဲ့ဒီ get data ဆိုတာသူကဘာနဲ့တူလဲဆိုရင်အမတို့ဒီ extract အဆင့်လေးနဲ့တူတယ်ပြီးလို့ရှိရင်နောက်တစ်ခါကျဘာကိုသုံးပြီးတော့အမတို့ကဒီ transform လုပ်မလဲပေါ့နော် Power Query editor ကိုသုံးပြီးတော့ transform လုပ်မယ်ပြီးလို့ရှိရင်နောက်က loading ကကြဘယ်မှာသုံးမလဲဆိုရင်အမတို့က Power Pivot မှာသုံးလို့ရတယ်ဘာလို့ဆိုရင်ဒီ Power BI မှာဘာဖြစ်လို့သုံးလဲဆိုရင်အမတို့လိုအပ်တယ်ပေါ့နော်ဒီ analysis တွေလုပ်မယ်အမတို့ dash တွေသုံးမယ်ပေါ့နော်ပြောမှဆိုရင်တော့အမတို့ဒီ Excel မှာအမတို့ဒီ formula တွေသုံးတာလေ formula တွေ function တွေသုံးတာအဲ့ဒါအောင်မှာအမတို့က Power BI မှာကြတော့ဒီအဲ့ဒါတွေကိုအမတို့က cell သူက Excel ကကြတော့ကျွန်တော် cell base ကိုအမတို့ကဒီ data analytics တွေကြတော့သူက cell base နဲ့တွားလို့မရဘူးပေါ့နော်အမတို့ကဒီ columnar ဒီ column base နဲ့တွားမယ် database engine တွေကကြတော့ columnar ပေါ်မှာအခြေခံတဲ့ဟာတွေဖြစ်ရမယ်အတွက်အမတို့ကဒီပုံမှန်ဆိုရင်တော့ဗောနော်ဒီအမတို့ရိုးရိုး regular Excel ကိုမသုံးဘူးဒီ Power Pivot ထဲမှာပဲတွားပြီးတော့အမတို့ဒီ dash ပေါ့နော် data analysis expression ဆိုတဲ့ဟာမျိုးတွေအမတို့သုံးပြီးတော့တွားမယ်ပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ဒါကတော့အဓိကအဆင့်ပဲเนาะဒါတော့အဓိကအဆင့်ပဲနောက်မှဒါ visualization ဟိုနောက်ဆုံးမှလာတာပေါ့နော်အဲ့တော့အမတို့ဒီမှာဆိုရင်ဟုတ်ပြီဒါဆို get data အပိုင်းပေါ့နော် get data အပိုင်းဆိုရင်ဟုတ်ပြီဒါဆိုရင် big data တွေဘယ်ရရတာဥပမာဆိုရင်အမတို့ထားပါတော့เนาะဒီ sales နဲ့ပတ်သက်တဲ့ sales ရဲ့စာရင်းတွေရှိရရိုး Excel နဲ့လာတာရှိရ CSV data type တွေလည်းရှိဒါမှမဟုတ်လေကိုယ့်ရဲ့ Excel ကိုအမတို့ဒီ SharePoint နေပေါ့ SharePoint ကတင်ထားတာလည်းရှိမယ် OneDrive တွေဒီ business OneDrive တွေကနေတင်ထားတာလည်းရှိမယ်နောက်တစ်ခုကကြောင့် database တွေပေါ့နော်ဥပမာဆိုရင်အမတို့ထားရတော့ website တို့ application တို့ပေါ့နော်အဲ့ဒါဆိုရင်အမတို့က database တွေနဲ့ချိန်ထားတာပေါ့နော်အဲ့ဒီသူတို့ရဲ့ data တွေကိုသူက database မှာတင်တာအစတွေကအမတို့ developer တွေကဒီ application တွေဒီ website တွေကိုရေးကြတယ်အမတို့က data တွေကိုဘယ်ပေါ်မှာ store လုပ်ပါမယ်ဆိုတော့ဟာမျိုးပုံစံမျိုးနဲ့သွားတာပေါ့နော်အဲ့တော့ကိုယ့်ရဲ့ organization ကိုမူတည်ပြီးတော့ရွေးချယ်လို့ရတဲ့ဟာမျိုးရှိရပေါ့နော်တကယ်တမ်းအမတို့ data analytics လုပ်ရမယ်ဆိုရင်တော့ database တွေကိုအများကြီးကြုံရမယ်ပေါ့နော် okay ဒီ data တွေကတော့ဒီလိုတာမှန်ပုံစံမျိုးနဲ့လာတော့မှာမဟုတ်ဘူးပေါ့နော်သူကကြတော့ဒီ source တွေအမျိုးမျိုးကနေအမတို့လာလိမ့်မယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒါပေမဲ့အမတို့ကတော့ဘာပဲသုံးလဲဆိုရင်ဒီမှာတော့ Excel လို့ပြောရတော့အမတို့ကသူကကြတော့ဒီ row by row column by column သွားတဲ့အတွက်ကိုအမတို့ကတော့ဒီပုံမှန်ဆိုတော့ဗောနော်ဒီ SQL ဗောနော် SQL ဒီ database လို့ပုံစံမျိုးတွေတော့အမတို့ဒီမှာတော့ဒီ picture database တွေပါတော့အမတို့တိတ်မသုံးဘူးဗောနော်ပုံမှန်ဆိုရင်တော့ဒီExcel နဲ့ store လုပ်တဲ့ပုံစံမျိုးလေးဗောနော်အဲ့ဒါမှာတော့အဓိကထားပြီးတော့သုံးတယ်ဒီနောက်ပိုင်း data scientist တို့ဘာလို့ဖြစ်သွားပြီဆိုတော့အမတို့ဒီပုံနဲ့ပတ်သက်ပြီးတော့မှဒီ page ကို classification လုပ်တာ recognition ဒီကိုယ့်ရဲ့မျက်နှာကို recognition လုပ်တဲ့ဟာတို့ဘာလို့ကြတော့အမတို့တက် library နဲ့သွားမှာပေါ့နော်ပုံမှန် data analysis stage မှာတော့အမတို့အဲ့ဒါကြီးတိတ်မသုံးဘူးတိတ်မသုံးတဲ့ပုံမှန်လိုပဲ Excel မှာသုံးတဲ့ data တို့ပုံစံမျိုးတွေအမတို့သုံးနေပေါ့နော်ဘယ် database မှာဖြစ်ဖြစ်အမတို့ကဒီ
NoSQL ပဲဖြစ်ဖြစ် SQL ပဲဖြစ်ဖြစ် Excel ပဲဖြစ်ဖြစ်ဒီကိုယ့်ရဲ့ share point မှာတင်ထားတဲ့ဟာပဲဖြစ်သူက Excel လို့ပုံစံမျိုးနဲ့ဆိုပို့ပြီးတော့သူကသုံးရအဆင်ပြေတယ်ပေါ့နော်အမားတို့လေ data analytics တော်တော်များများတော့အမားတို့အဲ့ဒါပဲသုံးတယ်ဒီနောက်ပိုင်းမှာဒါ data scientist လုပ်တဲ့သူတွေကအမားတို့ကျန်တဲ့ဟာတွေသုံးတယ်ပေါ့နော် okay အဲ့ဆိုရင်ဒီဟာပေါ့နော်ဒါဆိုရင်ဘာဖြစ်လို့ပေါ့နော်ဒီ Power BI နဲ့ Power Query editor ကိုလိုတာလေးပေါ့နော်ဘာဖြစ်လို့ normal Excel ဒါဆိုရင်ဒါအမှချက်လေးရှင်းပြမယ်ပေါ့နော်ဒါဆို Power Query ပေါ့နော် Power Query ဆိုတာအဓိကတော့အမားတို့လည်းသိမှာပါနော်ဒီ data ဟာ cleaning လုပ်ရတယ်ဆိုတာ data analysis ဒီတော်တော်များဒီရန်ကိုအချိန်ပေးရတဲ့ process ပဲပေါ့မှဆိုရင်တော့ database နဲ့ထားရလာတဲ့ website ကနေထားရတဲ့အရန် clean စရာမလိုဘူးပေါ့နော်ဒါပေမဲ့ဘယ်လို reso clean ရမှာလဲဆိုလို့ရှိရင်ဒီ manual ဖြည့်တဲ့ဟာကြီးဆိုမှတော့ clean ဖို့လိုတယ်ပေါ့နော်အဲ့လိုမျိုး stage တွေကိုသူက Power Query ကမြန်မြန်ဆန်ဆန်နဲ့ဖြည့်အောင်လုပ်ပြီးဥပမာဆိုရင်ထားပါတော့မတို့ကသူက data source ကိုပြင်တာဖြစ်တဲ့အတွက်ကိုဒီဘယ်လိုဖြစ်သွားမလဲဆိုလို့ရှိရင်ဒီ data ဝင်လာတာနဲ့တန်းပြီးတော့သူကtransform ချက်ချင်းတစ်ခါတန်းလုပ်ပေးမှာမတို့ဒီ data ဝင်လာတဲ့တစ်ခါလို့ data ဝင်လာတဲ့တစ်ခါလို့လုပ်စရာမလိုဘူးပေါ့နော်အဲ့တော့သူက automation stage ကိုသူကလုပ်ပေးမယ် data transformation သူက stage တွေကိုသူကလုပ်ပေးမှာပေါ့နော်ပြီးတော့အမှားတော့အဲ့မှာဆိုလို့ရှိရင် data ဘယ်လောက်ထိ clean နေလဲဆိုတော့အမှားအဲ့မှာကြည့်လို့ရတယ်ပေါ့နော် okay အဲ့ဒါပြီးသွားပြီဆိုရင်အမှားတော့အဲ့ဒါကိုဒီပေါ့ဒီမှာဒီစင်ပေါ့နော်အဲ့ဆိုရင် raw data ရှိမယ်ဒီပြင်မှာတော့ဒီလောက်လဲရှုပ်ချင်မှာရှုပ်ဒီထက်လဲရှုပ်ချင်ရှုပ်မှာပေါ့နော် okay အဲ့ဆိုရင်ပြီး Power Query လေးကိုအမှားတော့က import လုပ်မယ်get data တွေလောက်ဘာဖြစ်လို့ဆိုလို့ရှိရင်ဒီအပြင်ကနေပြီးတော့ပေါ့နော်အမားတို့ကဒီ Power Query editor မှာသူက get data ဆိုတဲ့အဲ့ feature မပါဘူးအဲ့တော့အမားတို့အပြင် Excel ကနေ Excel သုံးမယ်ဆိုရင်ပေါ့နော် Excel သုံးမယ်ဆိုရင်အပြင် Excel ကနေအမားတို့ get data အရင်လုပ်ရတယ်အဲ့တော့ Power Query တွေကိုအမားတို့တွင်းနေတွင်းပြီးတော့ transformation လုပ်တယ်ပေါ့နော် transformation လုပ်တယ်ပြီးလို့ရှိရင်နောက်တစ်ခါကျ Power Pivot နဲ့ချိတ်ထားပြီးတော့နောက်တစ်ခါကျတော့ဒီသူ transformation တန်းလုပ်ပြီးဆိုတော့အမားတို့ Power Pivot တွေကိုတန်းထည့်လိုက်တယ်ပေါ့နော်ဘာလို့ Power Pivot တွေကိုထည့်ရလဲဆိုရင် Power Pivot ကကျတော့အမားတို့ကဒီဘာတွေလုပ်လဲဆိုတော့ relationship တွေချိန်လို့ရတယ်အမားတို့ကဒီလိုမျိုး calculation တွေလုပ်လို့ရတယ်เนาะဒီလိုမျိုးပေါ့နော် function တွေအကုန်လုံးသူကရေးလို့ရတယ်အမားတို့ဒီ analysis လုပ်တဲ့ဟာမှန်တယ်အကုန်လုပ်လို့ရတယ်ဟုတ်ပြီเนาะကျန်တာတော့ဒါ visualization ပေါ့ဒီ तू ကအရင်ဆုံး analytic လုပ်မှလာမှာတော့ visualization လုပ်လို့ရတာဟုတ် okay အဲ့ဒါပြီးသွားပြီဆိုရင်ပေါ့နော်အဲ့ဆိုရင်အမားဒီမှာအဓိကကွာခြားချက်တွေပေါ့နော်အဓိကကွာခြားချက်အမားတို့ကဒီ data analytic ဖြစ်တဲ့တော့ data တွေကတနေ့ပြီးတနေ့ရော့သွားမှာမဟုတ်ဘူးလေ data တွေတနေ့ပြီးတနေ့တိုးလာမှာအဲ့တော့အဲ့ဆိုရင်အမားတို့ကဒီအငြင်းသုံးနေဖို့အတွက်ဆိုရင်ငါတို့ကတခုတော့သုံးဖို့အဲ့ဆိုရင်ဟုတ်ပြီဒါဆိုပုံမှန်အိမ်ဆေးပေါ့နော်ပုံမှန်အိမ်ဆေးဆိုရင်သူကဘယ်လောက်ပဲဆန်လဲဆိုရင်အမှားတော့ဗောနော်ပုံမှန်အိမ်ဆေးဆိုရင်10သိန်း40008586 row ပဲဆန်တယ်အဲ့တော့1 million row ပေါ့နော်1 million row ထိပဲဆန်တယ်ဟုတ်ပြီနော်ဒါပေမဲ့ Power Pivot ကျတော့ तू ကဘယ်ပေါ်မှာ तू ကအခြေခံထားလဲဆိုရင် in-memory analytical database ပေါ့နော် तू ကကျတော့ဒီ Vertex ပေါ့နော် Vertex engine ပေါ်မှာ तू ကအခြေခံထားတာအဲ့တော့ तू ကအမားတို့ကဒီ row တွေအများကြီးသုံးတယ်အောက်မှာဆိုရင်အခုမှားနေတာတစ်ခုရှိရပေါ့နော်အိမ်စင်းမှာ data တွေအများကြီးထည့်လို့မရဘူး1 million ရိုးထက်ကျော်တယ်ထည့်လို့မရအဲ့ဒါကမဟုတ်ဘူးပေါ့နော်အမတို့ Power Pivot ထဲမှာထည့်လို့ရတယ် Power Pivot ထဲမှာမတော့ထည့်လို့ရတယ်ဟုတ်ပြီနော် okay အဲ့ဒါပြီးသွားပြီနောက်တစ်ခါကျတော့ဒီ Power Query editor ပေါ့နော်တကယ်တော့ Power Query editor ကကြာသူကကိုယ့်ရဲ့ပေါ့နော်သူလည်းအများကြီးထည့်လို့ရတယ်ဒါပေမဲ့ဟုတ်နော်သူလည်းအများကြီးထည့်လို့ဒါပေမဲ့ तू ကဘယ်ပေါ်မှာအခြေခံလဲဆိုရင် Power Query editor ကကြာတော့ तू ကအမတို့ရဲ့ဒီ computer ရဲ့ RAM ပေါ်မှာအခြေခံတာပေါ့နော်အဲ့တော့ဒါပေမဲ့ तू ကဆိုရင်အမပြပြမယ်ပေါ့နော် Power Query editor မှာကိုကပြင်စရာရှိတာပြင်လိုက်မယ်ပေါ့နော်ပြင်စရာရှိတာပြင်ပြီးပြီဆိုတာနဲ့အမတို့ကအပြင်ထဲကိုတန်းပြီးတော့ load to တန်းလုပ်လို့မရဘူး။ဘာဖြစ်လို့လဲဆိုရင်အပြင် AC က10သိန်း4800ပဲဆန်တာ။အမက Power Query editor တွေကိုအမတို့က10 million row ပေါ့နော်။ဒီဟာဆိုလို့ရှိရင်10 million row အမတို့ကထည့်ထားတယ်။10 million row ထည့်ထားတာဟာအပြင်ကိုထားပြီးတော့ load တင်ထပ်လုပ်လိုက်ရဆိုရင်အမတို့ကဒီ10သိန်း4800ပဲသူကပြနေမှာ။ဟုတ်ပြီနော်အဲ့တော့အဲ့ဒါအဆင်မပြေဘူးဟုတ်ပြီနော်အမတို့ data တွေသူ summarize လုပ်ရင်လုပ်နိုင်တယ်မပေါ်ရင်လည်းမပေါ်လာတော့အရင်နှိမ့်လည်းနှိမ့်သွားနိုင်အဲ့တော့အမတို့ဘယ်လိုလုပ်မလဲဆိုရင် Power Query editor ထဲမှာပြင်ရရှိတာပြင်ပြီးပြီဆိုတာနဲ့အမတို့က Power Pivot ထဲကိုတန်းထည့်မှာဟုတ်ပြီနော်အဲ့ဒါဆိုရင်အမတို့ကဒီ data big data တွေကို handling လုပ်လို့ရတယ်ဘာလို့လဲဆိုရင်ဒီ Power Pivot ကကြတော့အမတို့ကဘေးပေါ်မှာအခြေခံလေးပေါ့ဟုတ်နော် Power Pivot ကကြတော့သူကအများကြီး million row တွေ billion တိသူကထည့်လို့ရတာဒါပေမဲ့ဟုတ်ပြီနော်ပြီးလို့ရှိရင်ဒါပေမဲ့ Power Pivot ရဲ့နောက်ဆုံးအဆုံးသက်ကကြတော့သူက Power Pivot မှာပြင်စရာရှိရင်ပြင်ပြီးဆိုရင်သူက Power pivot table pivot table visualization နဲ့အမှားတော့ထည့်ရတာဟုတ်ပြီ pivot table visualization ကဘယ်ပေါ်မှာအခြေခံလဲဆိုတော့သူကရိုးရိုး
Excel ပဲရိုးရိုး Excel ပဲဆို तू ကလည်း10,48000ပဲဒါပေမဲ့ तू ကဘယ်လိုလဲဆိုရင် तू ကအမားရဲ့ data တွေကို तू က aggregate တွေလုပ်ပြီးအောက်မှာဆိုရင် summation ပေါ့နော် sum နေ summarize တွေ तू ကအဲ့လိုတွေလုပ်ပြီးတာအဲ့တော့အမားတို့ကပြဿနာမရှိဘူးပေါ့နော်ဘာလို့ဆိုရင်အမားတို့က analytic လုပ်တယ်ဆိုတာ test တွေလုပ်တာမဟုတ်ဘူးလေအဓိကကျတော့ဒီသူနဲ့ပတ်သက်တဲ့ data တွေ sales volume ဘယ်လောက်လဲဒီနှစ်ဘယ်လောက်ရောင်းပါလဲ application ဒီ application အသုံးပြုဘယ်လောက်လဲဟုတ်ပြီနော်ပြီးရင်ထားပါတော့အမားတို့က supermarket ဆိုရင် supermarket မှာဝယ်တဲ့သူဘယ်လောက်လဲဘယ်လောက် how many ဒီဆိုတဲ့ဟာမျိုးနဲ့သွားတာလေအကုန်လုံးက analytic လုပ်တယ်ဆိုတာကကြတော့ဟုတ်ပြီနော်အဲ့တော့ပြီးတော့ဒါပါတော့တစ်နှစ်ကိုမတူတဲ့ customer တွေအမားဘယ်လောက်တိုးလာလဲဘယ်လောက်ဆိုတော့ how many ကိုသွားတာဖြစ်တဲ့အတွက်ကို summarize လုပ်သွားလဲအမားတို့ကပြဿနာမရှိဘူးဟုတ်ပြီနော်အဲ့ဒါဆိုရင် Power Query Editor ကိုကြတော့အမားတို့ကdata transforming stage မှာအသုံးပြုတော့ Power BI ကိုကြတော့အမားလုပ်ထင်းမှာသုံးတယ်ပြီးတော့နောက်ကအဓိက analysis လုပ်ဖို့ပဲဟုတ်ပြီနော်ပြီးတော့အမားတို့ကအရင်ပုံမှန် Excel မှာလုပ်တယ်ဆိုရင်အမားတို့ကဒီ cell လိုက်ပဲတွက်တာလीဟုတ်တယ်နော်ဒီထားပါတော့ sum ဆိုရင် equal to sum ဆိုရင်အဲ့ဒါဒီ cell ဆိုထားပါတော့အဲ့ cell A1 ဆို A1 တွက်ပဲရည်ညွှန်းတာအဲ့ column တွေခုလိုမရည်ညွှန်းဟုတ်တယ်ဒါပေမဲ့အမားတို့က data analysis ဖြစ်လာပြီဆိုရင်အဲ့လောက်ထိအချိန်မရှိဘူးဒီ cell လေးတစ်ခွက်ချင်းစီလိုက်လုပ်ဖို့အတွက်ကိုဟုတ်ပြီနော်အဲ့တော့အချိန်မရှိတဲ့အတွက်အမားတို့က Power BI ကိုပဲသုံးရမယ်โอเคเนาะ Power BI ကိုပဲသုံးရမယ်အဲ့မှာသုံးတဲ့ test တွေကိုပဲသုံးရမယ်ဟုတ်ပြီเนาะဘာလို့လဲအဲ့ဒီ test တွေကအမှားတို့ကထောက်လျှောက်သုံးနေမှာဟုတ်ပြီเนาะဘယ်လိုထောက်လျှောက်သုံးနေမှာလဲဆိုလို့ရှိရင်အမှားတို့ကဒီ Power BI မှာဆိုလို့ရှိရင်အဓိကတော့ဒီ analysis stage ပေါ့เนาะ analysis stage မှာအမှားတို့ကထောက်လျှောက်ကိုသုံးနေမှာဟုတ်ပြီเนาะဒီ Power Query Editor မှာသုံးတဲ့ language ကကြတော့အမှား Power Query Editor language လို့လည်းခေါ်တယ် AM language လို့လည်းခေါ်တယ်ဒီတစ်ခုနဲ့ဒီတစ်ခုကမတူဘူးဟုတ်ပြီเนาะဒီ dash နဲ့ AM language ကမတူပါဘူးတေချာလေးအမှားတို့ကြည့်ဖို့လိုတယ်ပေါ့เนาะဟုတ်ပြီအဲ့လိုမတူဘူးဆိုလို့ရှိရင်ဘာနဲ့လဲမတူဘူးလဲဆိုရင် ACF function တွေလည်းမတူတခါကြလို့ရှိရင်ပေါ့နော်အမတို့ဒီမှာဆိုရင်အမတစ်ချက်ပြထားတယ်ပေါ့နော်ဒီဟာဆိုလို့ရှိရင် data transformation stage မှာဆိုလို့ရှိရင်သူက ETL မှာဆိုရင်တော့ဒါအဲ့ဒါတက်နိုင်နေ asset မပြေလောက်ဘူးပေါ့နော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒါကအမတို့ကဟုတ်တယ်လေဒါ raw info transformation တော့အမတို့ data modeling မှာအဓိကထားပြီးသုံးတယ်ဒီမှာအမပြောတယ်ပေါ့နော် M language တွေကိုအမတို့သုံးတယ်ဟုတ်ပြီနော်ပြီးလို့ရှိရင်နောက်က data modeling ပေါ့နော်အကုန်လုံးသိကြမှာပါအမတို့ lookup တွေပေါ့နော်တချို့ဟာဆို data analysis အလုပ်တွေခေါ်တယ်ပေါ့နော် lookup တွေရမယ်ဆိုပြီးတော့အမတို့လို့ပြောကြတယ်လေအဲ့တော့ lookup ဆိုတာဘာလဲဆိုရင်ဒါပါတော့ A column ကဟာကို B column နဲ့တူလားမတူလားကြည့်ဒါမှမဟုတ်လဲ A table ကဟာကို B table နဲ့တူလားအမတို့ကဆိုလို့ရှိရင်ဘယ် column ကိုကြည့်မှလဲ vertical လိုက်သွားမှလားတော့ VLOOKUP ဆိုရင် तू က left ကိုသွားလို့မရဘူးလေ right ပဲသွား H lookup ကတော့အရှင်ရဟောပြီးငါတို့ကဘယ်လိုတွေကြည့်မလဲ H lookup horizontal lookup ပေါ့နော်အဲ့လိုမျိုးဇဝေဇဝါတွေဖြစ်စရာမလိုဘူးပြီးတော့ तू ကကြတော့ဒီ lookup ဆိုတာတကယ်တော့ relationship လောက်တာကိုပြောတာဟုတ်ပြီနော်အဲ့ဒါက Power Pivot မှာဆိုရင်အရင်လွယ်တယ်ပေါ့နော်ပြောမယ်ဆိုရင်တော့ဒီ relationship လေးပြောမယ်ဆိုရင် drag and drop လေးလုပ်လိုက်တာနေသူကအဆင်ပြေနေပြီပြီးတော့အမှားတော့ column live လောက်တာเนาะဟုတ်ပြီเนาะ column live table live လောက်တာအဲ့ဒါဆိုလို့ရှိရင်အမားတို့ကအခုက data analytic advanced excel ကိုသင်နေတာဖြစ်တဲ့အတွက်ကိုဒီဟာတွေကိုမေ့လိုက်တော့ဟုတ်ပြီเนาะဒီဟာတွေကိုမေ့လိုက်တော့အခုလောက်ရမှာက data modeling ဆိုတာဘာလဲဘာလို့ရလဲပေါ့เนาะအဲ့တော့အမားကျတော့ဒီ Power BI ပေါ့နော် data analytic တွေအတွက်ကိုအမားရွေးပြောတာဖြစ်တဲ့အတွက်ကိုအမားကတော့ဒီ data modeling နဲ့ပတ်သက်ပြီးတော့အမှားတော့တခြား schema တွေတော့မပြောဘူးဟုတ်ပြီเนาะဒီ Power BI မှာသုံးတဲ့ data modeling အကြောင်းပဲအမှားအဓိကထားပြီးပြောမယ်ပြီးတော့ Power BI မှာသုံးတဲ့ဟာကိုသူကဘာနဲ့တူလဲဆိုရင် Power BI မှာသုံးတဲ့ဟာနဲ့တူတူပဲဟုတ်ပြီเนาะအဲ့တော့ calculation အပိုင်းဆိုရင်ဟုတ်ပြီเนาะဒီမှာတော့အမှပြောရင်เนาะ Excel function တွေပေါ်မှာ तू ကအခြေခံတယ် large data ဆိုရင်တော့ तू ကအရင်ကြီးကို तू က slow ဖြစ်လာမယ် advanced analytics ဆိုရင်တော့ limited ရှိမယ်ဟုတ်ပြီเนาะဒီ Power Pivot တွေဆိုတော့အရင်အဆင်ပြေတယ် तू က dash analyzing expression ကိုသုံးမယ်ဟုတ်ပြီเนาะ DAX လို့ခေါ်တယ်အဲ့ဒါအမှားတို့က data analysis တိုင်းသိရမယ်ဟာမျိုးဟုတ်ပြီเนาะအဲ့မှာဆိုရင်အမှားတို့ function တွေအများကြီးရှိရဲ तू က column line လောက်တာတွေပေါ့เนาะ function တွေအများကြီးရှိရဲအဲ့ဒါတစ်ချက်လေးကိုလေ့ကျင့်ရမယ်ပေါ့เนาะအမှားတို့မှာဒီအသုံးများတဲ့ function တွေရှိရဲsum ဆိုလဲ sum နဲ့ပတ်သက်တဲ့ function တွေအများကြီးရှိရဲပေါ့เนาะဟုတ်ပြီဒါဆိုရင်သူ့ရဲ့ running engine ပေါ့နော်ဘာဖြစ်လို့ဒါကစန့်တာလဲမစန့်တာလဲတော့မှတစ်ချက်ပြောပြမယ်ပေါ့နော်သူကကြတော့ဒီ Excel ကကြပုံမှန်သူက spreadsheet calculator ဆိုတဲ့ engine ပေါ်မှာသူကအခြေခံတာအဲ့တော့အမှားတော့အလွန်ဆုံး limit က1 million row ပဲဟုတ်ပြီနော်အဲ့တော့ Power BI ဖို့ကြတော့သူကအဲ့လိုမဟုတ်ဘူး vertical engine ပေါ်မှာအခြေခံတယ်သူ့အမှားတို့ကဒီ analysis service tabular engine လို့လည်းခေါ်တယ်အဲ့ဒီ Power BI ကလေသူကအဲ့ပေါ်မှာအခြေခံထားတာဟုတ်ပြီနော်အဲ့တော့အမတို့ကအဲ့ဒါတွေအကုန်လုံးလွယ်လွယ်ကူကူသုံးနိုင်အောင်ခင်နော်အဲ့ဆိုရင်အမဒီအိမ်သေးကို sharing လုပ်ပြီးသွားပြီဆိုတော့အမကတော့ဒီ Power BI နဲ့ဒီဟိုနော်အိမ်သေးနဲ့ဘယ်လိုမျိုးဆက်ဆက်နေရဆိုတော့အမနောက်ပိုင်းရှင်းပြပြီးသွားမယ်ပေါ့နော်โอเคအဲ့ဆိုရင်ဒါကတော့အမမတူတာတစ်ချက်ပြောချင်တာပါဘာလို့တကယ်ကမတူတာအမတော့ data modeling ဘိုင်းကအဓိကမတူလာတာဟုတ်ပြီနော်အဲ့တော့ data modeling ဆိုတာဘာလို့တာလဲဆိုလို့ရှိရင်သူက business intelligence တွေတော့အရင်ရေးကြည့်တယ်ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုရင်သူက structure ဖြစ်တယ်ဟုတ်ပြီနော် data တွေကို organize ကောင်းကောင်းလုပ်နိုင်တယ် data တွေကိုကနားလည်နိုင်တယ်နော်ပြီးလို့ရှိရင်နောက်တစ်ခါကျတော့အမတို့အဓိကဘာလို့တာလဲဆိုတော့သူက
accuracy ကိုက analysis တော့လုပ်တာမှန်တယ်တွက်တာတွေရောမှန်တယ်ဒါပေမဲ့လေတိကျမှုမရှိဘူးမှန်ကန်မှုမရှိဘူးဆိုရင်အလကားပဲလေဟုတ်နော်ပြီးတော့နောက်က performance ပေါ့နော် performance ဆိုလို့ရှိရင်အရင်နှေးကွေးနေတာတော့ဘာလို့ဆိုအဆင်မပြေဘူးလေဟုတ်နော်အဲ့ဒီတော့ကိုအမတို့က data modeling ကိုအဓိကထားပြီးသုံးတာဟုတ်ပြီနော်အဲ့တစ်ခုနဲ့တစ်ခုအမတို့ကအဓိကထားပါတော့ကိုကဒီမှာအမတို့သုံးတာကတော့ fan dimension တည်ပဲနော် star scheme မှာအဲ့ဒါပေါင်းပါပြီးရင်မှလည်း star scheme မှာပဲသုံးတာဟုတ်နော်အဲ့ star scheme မှာဆိုတာဘာလဲဆိုတာအမတစ်ချက်ပြောပြမယ်ပေါ့နော်အဲ့တော့ star scheme မှာဆိုတာဘာလဲပေါ့နော်အဲ့တော့ star scheme မှာဆိုလို့ရှိရင်သူကဒီဟာလေးကိုပြောတာနော်အဲ့ဒါကဘာလဲဆိုလို့ရှိရင်ဘောနော်အဓိကအမတို့ကအဲ့ဒီပုံဖန် developer တွေရေးနော်အမတို့ကဒီ entity relationship ပေါ့နော်ဒါပေမဲ့အမတို့ကတော့အဲ့ကနေပြီးတော့ဘယ်လိုပဲလက်လာ data တွေကိုကြတော့အမတို့ data engineer တွေရှိမယ်ပေါ့နော်သူတို့ကနေပြီးတော့အမတို့ data analytics တွေသုံးဖို့အတွက်ကိုအမတို့ star scheme မှာ design ပုံစံမျိုးနဲ့အမတို့ပြန်ပြောင်းပေးတာပေါ့နော်ဒီမှာဆိုရင်ပေါ့ဒီဟာလေးတစ်ချက်အဓိကတက်မှာကြည်ကြီးပေါ့နော်ကြည်ကြီးဆိုတော့အမဒီမှာရေးတာ fact တွေပဲပေါ့နော် okay fact တွေပဲဆိုတာဘာလဲပေါ့အချက်လက်တွေပဲ fact ဆိုတော့ဟုတ်ပြီနော်အဲ့တော့ dimension တွေပဲဆိုတာဘာလဲပေါ့ဟုတ်ပြီနော်အဲ့တော့ fact တွေပဲလို့ပြောတော့သူက quantitative data တွေပဲဟုတ်ပြီနော် measurement လုပ်လို့ရတဲ့ဟာတွေပဲသူကသုံးထားတယ်ဟုတ်ပြီနော်ဥပမာဆိုရင်ဘာတွေတော့မှ sales amount တို့ quantity sold တို့ profit တို့အဲ့ဒါတွေပဲပါတယ်ကျန်တာ foreign key ဟုတ်ပြီနော်အဲ့ foreign key တို့ဘာတို့ကတော့နောက်မှအမှပြောပြမယ်ပေါ့နော်အဲ့ဒါကကြတော့အမတို့ကဒီဟာကြတော့သူကအမတို့ SQL တို့ဘာလို့တင်လဲ primary key တို့ foreign key တို့အဲ့ဒါတွေသိထားရမယ်ပေါ့နော် fact တွေပဲနဲ့ dimension တွေပဲဒီမှာ okay အဲ့တော့အမတို့က fact တွေပဲလုပ်လိုက်တဲ့ကိုသူက very large အရင်များတဲ့ data တွေသိလို့ရဘာဖြစ်လို့ဆိုအမတို့ဒီမှာတစ်ချက်ကြည့်လိုက်လေ fact တွေပဲဆိုတော့တွေ့လိုက်ဒီဟာကထားပါတော့နော်ဒါဟာ supermarket တစ်ခုရဲ့သူကကြတော့ supermarket တစ်ခုရဲ့ data ပေါ့ဟုတ်ပြီနော် supermarket တစ်ခုရဲ့ data နဲ့ data တွေကဘယ်လိုပဲဝင်လာဟာအမတို့က store လုပ်ပြီဆိုလို့ဒီလိုပုံစံတိုင်းမှာ store လုပ်ရမှာဟုတ်ပြီနော်ဒီ Excel တို့ဘာမှပြန်လို့သုံးနေသူတွေဆိုရင်ဘာဖြစ်လို့ဆိုရင်အဲ့ဒါမှသာအမတို့ calculation တွေမြန်မယ် storage တွေကပို့ပြီးတော့တက်လာမယ်အမတို့အကုန်လုံးမှာ storage ဆိုတဲ့ limitation ကအငြင်းရှိတယ် Power BI မှာလည်းရှိရဲ့ Excel မှာလည်းရှိရဲ့အဲ့တော့အမတို့အဲ့ barrier ကိုကျော်လွှားနိုင်ဖို့ဆိုလို့ရှိရင်အဲ့ barrier ကျော်လွှားနိုင်ရမယ်နောက်တော့ analysis နဲ့ပတ်သက်တဲ့ဒီ barrier တွေအမတို့ကျော်လွှားနိုင်ရမယ်အဲ့ဒါကြောင့်အမတို့က star scheme အောင်သုံးတာပေါ့နော်ဒီဟာဆိုရှင်ဥပမာဆိုရင်ထားပါတော့နော်အမဆိုလို့ရှိရင်အမ supermarket တစ်ခုမှာဈေးသွားဝယ်တယ်ပေါ့နော်အဲ့တော့အမ supermarket ကပေါက်ချရလာတယ်လေအဲ့တော့အကုန်လုံးက star scheme မှာနဲ့လုပ်ထားတာဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဟာကြီးထားပါတော့เนาะဒီမှာဆိုရင် product ID ပေါ့ product ဆို product ID နဲ့မှာ product description လဲပါအဲ့တော့ table တစ်ခုထဲမှာပဲ product ID လဲပါ product description product ရဲ့အရောင်တွေလဲပါတယ်ဥပမာဆိုရင် customer ဆိုရင်လည်းအဲ့လိုပဲ customer ဆိုရင် customer ID တွေသူ့ရဲ့ name တွေပါတယ်သူဘယ်မျိုးကလဲအသက်ဘယ်လောက်လဲမွေးနေ့ဘယ်လောက်လဲဟုတ်ပြီเนาะဒီ region ဆိုရင် C region ကအရှေ့လားအနောက်လားတောင်လားမြောက်လားအရှေ့နောက်လားအရှေ့အမြောက်လားဟုတ်ပြီเนาะဒီတစ်ကမ္ဘာလုံးဆိုရင်လည်းကမ္ဘာရဲ့အရှေ့ချမ်းလားနောက်ချမ်းလားအဲ့လိုမျိုးတွေအများကြီးဘယ်လိုပြောရမလဲဒီ information တွေထပ်ထည့်နေမှာပေါ့နော်ရီရဆိုလည်းအဲ့လိုပဲနော်တော့ထားပါတော့2016 18အဲ့မှာအစုံပဲပေါ့နော်ဟုတ်ပြီ sales ဆိုလို့ရှိရင်ဘယ်လောက်ရောင်းရလဲအမားတော့အမှန်ဆိုဒီမှာနော်တစ်ချက်ကြီးနော်ဒီမှာတော့သူဘာမပါဘူးလဲဆိုလို့ရှိရင် sales ID မပါဘူးပေါ့နော်အမှန်ဆိုတော့ပုံမှန်ဆိုတော့ sales ID ပါမယ်ပေါ့နော်အဲ့တော့အမားတို့က data တွေအကုန်လုံးဒီလိုပဲသိရမှာဟုတ်ပြီနော်ဒီလို style နဲ့ပဲထားမှာအဲ့ဒါမှလာလေအမားတို့ကဒီလိုမထားဘူးဆိုရင် column တွေကိုအများကြီးလုပ်လိုက်မယ်ဆိုလို့ရှိရင်အမားတို့ကအဓိကက Power BI တို့ Excel တို့မှာ तू က columnar ပေါ်အခြေခံတာကိုသူက column များလေလေ storage ကြီးလေလေဟုတ်ပြီနော် column များလေလေ storage အမခုနကပြောထားပြီးသားပေါ့နော်အမတို့ Excel မှာဆိုလို့ရှိရင်လေကန့်သက်ချက်တွေအများကြီးပဲ Power BI မှာလည်းကန့်သက်ချက်တွေရှိတယ်ဟုတ်ပြီနော် Power BI မှာဆိုလို့ရှိရင်ထားပါတော့ကိုယ့်ရဲ့ဒီ desktop ကဘယ်လောက်ဆန့်နေဟုတ်ပြီနော်ကို publish လုပ်မဲ့ workspace ကဘယ်လောက်ဆန့်နေသူအဲ့လိုပုံစံတိုင်းပဲအမတို့ကသွားတာပေါ့နော်အဲ့တော့အမတို့ကတက်နိုင်တဲ့လောက်ပေါ့ column တွေကိုတက်နိုင်တဲ့လောက်ခြုံမှာဟုတ်ပြီနော်သူကဆိုရင်ဒီမှာဆိုအမဒီမှာကြည့်လိုက်နော်အကုန်လုံး ID တွေပဲပါတယ်ဒီမှာဆိုရင် product ID လည်းပါဒီမှာ product ID ဟုတ်ပြီနော်ဒါဆိုရင်ဒီ fact တွေပဲအတွက်ဆိုရင်တော့သူက product ID ကသူက foreign key ဖြစ်မယ်ဟုတ်ပြီနော်ဒီ product တွေပဲအတွက်ဆိုရင်တော့ product ID ကသူကကျတော့ primary key ဖြစ်မယ်ပေါ့နော်အဲ့ဒါကတော့အမတို့ဒီနောက်ပိုင်းမှာဒီ database နဲ့ပတ်သက်တာလေး knowledge sharing လုပ်ရှင်အမပြန်ပြောသွားပေးမယ်ပေါ့နော်ပုံမှန်ဆိုတော့အမတို့ဒီလိုပဲသွားမယ်ဒီကို့မှာ data တွေရန်တန့်ကျင်းနေဆိုရင်အမဒီလိုပဲသိမ်းမယ်ဟုတ်ပြီနော် ID တစ်ခုထားမယ်ဟိုကိုယ့်ဟာကိုယ်တတ်တတ်လို့လည်းရတယ်မတတ်မှတ်ဘူးဆိုလို့ရှိရင်လည်းဥပမာဆိုရင်အမတို့ထားပါတော့အမကရွေးလိုက်မယ်ပေါ့ဥပမာဆိုလို့ရှိရင်အမက product ID ဒီဟာရေပေါ့ဥပမာဆိုလို့ရှိရင်အမကဆေးနဲ့ပတ်သက်တာပေါ့နော်ကိုဆေးဝါးနဲ့ပတ်သက်အိမ်သုံးဆေးဝါးနဲ့ပတ်သက်တဲ့ ID အမမှာအများကြီးပဲလေအိမ်သုံးဆေးဝါးမှာဟုတ်ပြီ over the counter လားဒါမှမဟုတ်ဆရာဝန်လက်မှတ်ရမှာသုံးရတဲ့ဆေးမျိုးလားအဲ့လိုမျိုးအမတို့ category အများကြီးပဲကွာအဲ့ဒါအမက product ID နဲ့ category လုပ်မယ် ID လိုက်ရပြီဆိုအမတို့ကဒီနှစ်ခုက relationship ဖြစ်ပြီးသားဆိုတဲ့အတွက်ဟုတ်ပြီသူဆေးနာမည်ကဘာလဲဘယ်နိုင်ငံသွင်းတာပါတက္ကမဘယ်လောက်ပါလဲတဘူးမှာဘယ်လောက်ပါဆို information အမတို့အလိုလျောက် relationship လေးချိန်လိုက်ရုံမအရင်အမတို့ VLOOKUP မှာသုံးသလိုပဲအဲ့လိုပုံစံမျိုးပဲလုပ်လိုက်ရုံပဲပေါ့နော်အဲ့တော့နောက်တစ်ခုကကြာဒါဆို dimension တွေပဲပေါ့နော် dimension တွေပဲဆိုဒါတွေဆို dynamic ဖြစ်တာပေါ့နော် dynamic ဖြစ်တယ်ဆိုအမတို့ဒီ fact တွေဗျာအသေးကြီး fact တွေပဲအမတို့ချိန်လို့မရအောင်
ဟုတ်နော် fat တွေပဲချိန်လို့မရဘူးအဓိကအမတို့ dimension တွေပဲချိန်လဲဥပမာဆိုရင်အမားစီမှာဆိုရင် product ကအမား10မျိုးရောင်းနေပေါ့ okay အမား17မျိုးရောင်းမယ်ဆိုအမားဒီမှာ product ID မှာအမား17မျိုးထပ်ထည့်လို့ရတယ်လေဟုတ်ပြီနော်အဲ့တော့ကိုတို့တွေအကုန်လုံးအမားလာဝယ်ပြီဆိုရင်တို့တွေအကုန်လုံး relationship ချိန်ထားဖြစ်တဲ့အတွက်ကိုအဓိကအဲ့ဒီခုနတိုးသွားတဲ့တစ်ခုပေါ့နော်17ခုမြောက်ကအလိုလိုဝင်သွားမှာပဲဟုတ်ပြီနော်အဲ့တော့ fat dimension ကအတည်ဖြစ်ပြီးတော့မှဒီ fat တွေကအသေးဖြစ်မှာ dimension တွေပဲအမှာတော့ tiny ဖြစ်တယ်အရှင်ဖြစ်တယ်ပေါ့နော်ဒီမှာဆိုလဲအမှာတစ်ချက်ပြထားတယ်ပေါ့နော်အဲ့တော့တကယ် real world မှာ तू ကအဲ့လိုပဲသွားတာပါဟုတ်ပြီနော်အဲ data တွေကိုလည်းအဲ့လို style နဲ့ပဲတင်တာဟုတ်ပြီနော်ဒီအမှာတော့ analytic လုပ်တဲ့သူတွေတော်တော်များသိကြပါတယ်ဘယ်လိုပုံစံလေးနဲ့တင်ကြလဲဆိုတာဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်ပေါ့နော်ဒီမှာအမှာတစ်ချက်ပြပြမယ်ပေါ့နော်အဲ့တော့အမှာတို့ဒီ data modeling လုပ်တာကတော့အမှာတို့သိပါပြီပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဘာဖြစ်လို့ပေါ့နော်ဒီဘာဖြစ်လို့ data modeling ကိုသုံးတာလဲဆိုရင် तू က Vertex ဆိုရဲ तू က database engine memory engine မှာ तू အခြေခံတာကို Power BI ရော Power Pivot ကို तू ကတူတူပဲဟုတ်ပြီနော်အဲ့ဒါကြောင့်မို့သူတို့က star schema structure ကိုသုံးတယ်ဟုတ်ပြီနော်အဲ့တော့ဘာဖြစ်လို့သုံးလဲဆိုလို့ရှိရင် तू ကကြတော့ဒီ test ပေါ့နော်အမတို့ data analysis expression ကို तू က simplify ဖြစ်စေတယ်ဟုတ်ပြီနော်ဘာလို့ဆိုရင်အမတို့က dimension တွေပဲရဆိုရင် easy filtering လုပ်လို့ရတယ်ကွာအမတို့က product ID တစ်လောက်နဲ့ယူတာပဲရတယ်ကျန်တာတွေကတော့ relation ချိတ်ပြီးဆိုရင်ယူရရုံပဲဟုတ်ပြီနော်နောက်တစ်ခုကကြတော့ဘယ်လိုလဲဆိုလို့ရှိရင်ပေါ့နော်ဟုတ်ပြီနော်သူကကြတော့ဒီ dimension ကစုစည်းထားတာဖြစ်တဲ့အတွက် category စုပြီးတဲ့အတွက်ကိုကြည့်လို့အဆင်ပြေတယ်ပေါ့နော် reporting user တွေနောက်တစ်ခုကကြတော့ဒီ data refresh ပေါ့နော် data refresh ဒီမှာဆိုရင်သူပြောထားရမှာနော်ဒီ dimension နဲ့ဒါဆို transaction data ပေါ့ဥပမာဆိုရင်အမတို့ဒီ ban တွေပေးတွေမှာ wallet တွေမှာဆိုရင် transaction လုပ်တယ်လေအဲ့ဒါဆိုလို့ရှိရင်တို့အမားတို့ပြတဲ့ဟာတွေကအဲ့လိုပဲ data တွေဒီ table တွေခွဲထားပြီးတော့မှအမားတို့နောက်ဆုံးမှဗာပြချင်တယ်ဆိုတာကိုပြတာပါဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကျတော့ဒီ model ပေါ့နော်ဒီ model တွေကဆိုလို့ရှိရင်အမားတို့ကဒီ redundancy ဆိုတာထပ်တာကိုပြောတာဟုတ်နော်ဘယ်လိုထပ်လဲဆိုရင်ဥပမာဆိုလို့ရှိရင်ဒါကြီးပဲစတိုက်ပါနေဟိုမှာဆို sales ID လည်းပါတယ်ဟိုကလည်းပါတယ်ဒါလည်းပါတယ်အဲ့လိုမျိုးမလုပ်ပါဘူးပေါ့နော်အဲ့တော့အမားတို့က ID ပဲပါတဲ့အတွက်ကိုသူက data refresh လေအရန်ကိုမြန်လာလိမ့်မယ် okay နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်အမကဒီမှာဆိုလို့ရှိရင်ပြောမနေတော့ဘူးပေါ့နော်အမတို့ဒီအိတ်ဇဲကိုအမတစ်ချက်သွားမယ်ပေါ့နော်အိတ်ဇဲကိုအမရှင်းပြမယ် okay နော်အဲ့ဆိုရင်အမတို့ဒီမှာဒီအိတ်ဇဲလို့တစ်ချက်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီအိတ်ဇဲကတော့အမကအိတ်ဇဲ2024ကိုတုံးလာတာနော် okay အဲ့ဒါဆိုလို့ရှိရင် okay ဒီမှာချက်ကြည့်ရပေါ့နော်ဒီမှာကြည့်လိုက်တော့ Power Pivot တွေပုံမှန်ဆိုတော့ဒါ Power Pivot က add-in version ဖြစ်တဲ့အတွက်ကိုသူကမပါဘူးเนาะโอเคเนาะအဲ့တော့ Power Pivot ကိုမှာတော့ဘယ်လိုထည့်ရမလဲဆိုလို့ရှိရင်ဒီမှာ file ရှိမယ်เนาะ file ရှိမယ်ဒီမှာ more ကိုသွားမယ်ဟုတ်ပြီเนาะဒီမှာ option ကိုတွေ့ရเนาะ okay option ကိုတွေ့ရဆိုရင်ဒီမှာအမှားတော့ဒီ add-in ဟုတ်ပြီเนาะ add-in ကိုရွေးလိုက်မယ် okay เนาะအဲ့တော့ add-in ကိုရွေးလိုက်ပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် Power Pivot for Excel ဟုတ်ပြီเนาะဒါက Excel add-in မဟုတ်ဘူး con add-in ဟုတ်ပြီเนาะပြီးတော့အမှားတို့သွားကြည့်မယ်ဟုတ်ပြီเนาะအဲ့မှာဆိုလို့ရှိရင်အမှားဒီမှာ Power Pivot for Excel ဆိုရင်ပြီးရင် okay ပေးလိုက်မယ်ရပြီနော်အဲ့လိုဆိုတာနဲ့ဒီ power before ဆိုတဲ့ဟာလေးတက်လာမယ်ဟုတ်ပြီနော်ဒီမှာအမှားပြောတဲ့ data model ဆိုတာဒါကိုပြောတာပြီးတော့ test ဆိုတာဒါ dimension ကိုပြောတာဟုတ်ပြီနော်ဒါဆို add to data model ဆိုရင် data model တွေကိုဝင်မှာဒါဆိုအမှားတို့ဒီ screen နဲ့မြင်ရလေဘာမှမမြင်ရသေးဟုတ်ပြီအဲ့ဆိုခုနကအမှားပြောတဲ့ power query editor ကရောဘာမှလေးပေါ့နော်ဒီမှာဆိုဘာမှမမြင်အောင်လေဟုတ်နော်ဒီမှာဆိုဒါပါတယ်ဘာလို့လဲဒီမှာ home ပါတယ်ဟုတ်ပြီနော်ဒီ insert ပါတယ် page layout ပါတယ်အဲ insert မှာချက်ကြည့်လိုက်မှာတော့ data သွင်းလို့ရတဲ့အားတွေပါတယ်ဒီမှာ pivot တွေပဲချက်တွေပါတယ်ဟုတ်ပြီနော်ဒီမှာ formula ဆိုတဲ့မှာ formula တွေပါတယ်ဟုတ်ပြီနော်ပြီး data မှာတော့ယူတဲ့ style တွေပါမယ်ဒီမှာဆိုလို့ရှိရင်ဒီ data model ဟာပါမယ်ဟုတ်ပြီနော် duplicate စစ်တဲ့ဟာတွေပါမယ်ပြီးလို့ရှိရင်နောက်တစ်ခုကဒီမှာ power pivot ရှိမယ်နော်ဒါပဲရှိရနော်ဘာချားဘာမှလည်းမရှိဘူးဟုတ်ပြီနော်အဲ့ရဆိုလို့ရှိရင်အမားကအရင်ဆုံးပေါ့နော်အမားတို့အဘာပြောရလေအမားတို့ကဘယ်တိုင်းသွားမှာလဲဆိုလို့ရှိရင် ETL stage time နဲ့သွားမှာအမားတို့သွားမှာကြတော့ရပြီနော်အမတို့တော့မှ EDS တွေဝင်တော့မှဒါဆိုရင် extra ဆိုအမတို့ဒီ table တစ်ခုတော့သွင်းဖို့လိုနေပြီပေါ့ဟုတ်ပြီနော်အဲ့တော့ table တစ်ခုတော့သွင်းဖို့လိုနေဆိုတော့အမတို့ချက်ကြည့်နေပေါ့နော်အဲ့တော့ဒီမှာအမကပြောတဲ့အတိုင်းပဲအမတို့က normal Excel က10,408,986လို့ပဲဆက်တာအမတို့က data analytics လုပ်မဲ့သူဖြစ်တဲ့ဆိုရင်အမတို့ကပုံမှန် Excel တွေအမတို့မသုံးတော့ဘူးနော် VLOOKUP တွေဘာတွေအမတို့မသုံးတော့ဟုတ်ပြီနော်ဒီကျန်တဲ့ဟာတွေပဲသုံးမယ်နော်ကိုရီးယား advanced analytic ကို advanced Excel ကိုသင်တာဖြစ်နေတဲ့အတွက်ကိုအမတို့ Hတိုင်းတိုင်းပဲသွားမယ်ပေါ့နော်နောက်ပိုင်းအမတို့ data တွေများလာပြီဆိုတော့အမတို့အဲ့လိုပဲလုပ်ရမှာဆိုတော့လေနော်အဲ့တော့ဒီမှာဆိုလို့ရှိရင်အမတစ်ချက်ပြမယ်နော်ဒီမှာဆိုလို့ရှိရင် meta data တွေ့လားဒီ CSV ကလည်းသုံးလို့ရတယ် from table range သွားမယ်အဲ့ဒါ Power Query editor တွေကိုသွားတဲ့နည်းလမ်းပေါ့နော် Power Query editor တွေကိုသွားတာအဲ့ဒါကြောင့်နော်အဲ့တော့အမဒီမှာတစ်ချက်ပြမယ်နော် from table range ကိုရွေးလိုက်နော် okay အဲ့ဆိုရင်အမ my table has header လို့ထားလိုက်မယ်အမတို့အဲ့ဒါကြီးအရေးကြီးတာကို तू က table ဖြစ်မှ तू က Power Query editor တွေကို तू ကရောက်မှာဟုတ်
ဟုတ်ပြီနော်ဒါကပေါက်ကွဲတွေကြားတယ်အမတို့မှာခုနကအမမှာဒီဒါစင်ဒီ curry pain ပေါ့နော်ဒီ pain နေရဆိုလို့ရှိရင်ဒီတက်မျက်နှာလုံးကတော့ Power BI နဲ့အတူတူပဲ Power BI မှာလည်းဒါပါတာပဲ Power BI မှာကျတော့ transform data လုပ်လိုက်တာမျိုးဒီဟာပါပြီးသားပဲဒီစာမျက်နှာဟုတ်ပြီနော်ခုနကအမပြောသလို table range ကနေသွားလဲရတယ်ဟုတ်ပြီနော်ဒီမှာခုနကအမပြောသလိုပဲဒီမှာအမတို့ get data ဘာမပါဘူးနော်ဟုတ်ပြီနော် get data မပါဘူးဆိုတော့အမတို့အပြင်းတွေတစ်ခါလေးတွင်းခဲ့မှာရမှာနော်အမှတ်ထားနော်ဒီ Power Query Editor ကပါတဲ့ feature တွေအကုန်လုံးက Power BI နဲ့အတူတူပါပဲ Power BI နဲ့ transform data stage ပါဟုတ်ပြီနော်အားလုံးအတူတူပဲနော်အဲ့တော့ထွက်လိုက် โอเคအဲ့ဒါဆိုရင်အမကဒီမှာဆိုလို့ရှိရင်အမ data တွေကအမ get data လုပ်မယ်နော် get data လုပ်မယ်ဆိုရင်မတွေ့လား data source တွေအများကြီးပဲနော် file ဆိုလို့ရှိရင်ဒီမှာ easy နေသွင်းလို့ရတဲ့ database ဆိုရင်လို့ပဲအမ SQL အရင်ခေတ်စားနေတဲ့ SQL ဆိုပါတယ်ပေါ့နော်ဟုတ်ပြီနော်Microsoft Access database တွေရှိမယ်ဒီမှာ Postgres ကလည်း SQL ပဲဟုတ်ပြီနော်ဒီမှာ MySQL Oracle database ဟုတ်ပြီနော်ဒီမှာဆိုရင် SAP HANA အစုံပဲရှိရဟုတ်ပြီနော်ဒီ Power Platform တွေကလည်းအမတို့ယူလို့ရတဲ့ data flow ဆိုရင် data flow တွေ online service တွေကနေယူလို့ရတယ်ဟုတ်ပြီနော် SharePoint နေလည်းမတို့ယူလို့ရ other source တွေလည်းရှိသေးရဲ့ဟုတ်ပြီနော်ဥပမာဆိုရင် Google Sheet တို့ဘာလို့ကနေလည်းမတို့ယူလို့ရ web ဆိုရင်လည်းဒီ website ကနေ data အကုန်ယူလို့ရတယ်ဟုတ်ပြီနော်ဒီ OLTP တို့ ODBC တို့ဘာလို့အစုံရတယ်ဟုတ်ပြီနော်ကိုယ့်ကိုရေးချင်လည်းရတယ်ဟုတ်ပြီနော်အဲ့တော့အမကတော့အခုတော့အကုန်လုံးနားလည်အောင်လို့ဆိုပြီးတော့အမတို့ကဒီ Excel worksheet မှာကနေရှုလိုက်မယ်နော်ကနေရှုလိုက်မယ်ဆိုလို့ရှိရင်အမဒီမှာဒီနေ့ပြချင်လို့ပေါ့နော်လောက်ထားတဲ့ဟာဒီတစ်ခုရှိတယ်ပေါ့နော်အမတို့ဒီ fact တွေမှာအကုန်လုံးကိုထားရတော့ကိုသူက data ကုန်ပါလာလိမ့်မယ်နော်ချက်ကြည့်လိုက်မယ် okay ရပြီနော်အမဒါအကုန်ယူလိုက်မယ်နော်ဒီမှာ customer တွေပဲtrail location ရှိမယ်ဒီမှာဆိုရင် fact တွေပဲရှိမယ်နော်ဒါဆိုရင် fact တွေပဲဒီနှစ်ခုကအဲ့ဒါ dimension တွေပဲဟုတ်ပြီနော်ဒါအမကလုံးမလုံးလုံးတယ်လို့ရှိရင်အမက data Excel တွေကိုတစ်ခါတည်းတိုက်ရောက်ပါအဲ့တော့အမက data များခဲ့ရဆိုရင်အမတကယ်အဆင်မပြေဘူးဟုတ်ပြီနော်အမကဘာလုပ်လဲ PowerPoint editor တွေကိုတန်းထည့်မှာအမကပြောတဲ့အတိုင်းပဲအမတို့ကဒီ data analytics တွေဖြစ်တယ်အမတို့အဓိကကတော့ပို့ပြီးအဆင်ပြေအောင် analysis လုပ်လို့အဆင်ပြေအောင် test တွေပဲပို့ပြီးတော့သုံးရမယ် modeling တွေသုံးရမယ်ဟုတ်ပြီနော်အဲ့တော့အပြင်တွေကိုမထည့်ပါနဲ့ဒီ transform data တွေကိုထည့်ပါပုံမှန်တိုင်းဒီအမတို့ဒီ data analytics သွားတဲ့ workflow တိုင်းပဲသွားမယ်နော်အဲ့တော့ transform data တွေကိုမှထည့်လိုက်မယ်အမတို့ data များရင်လည်းဒီထဲမှာသူက important နဲ့မဖြစ်တော့ဘူးပေါ့နော်အမတို့ဒီပြီးရင်အမ power query အတိုင်းတစ်စင်အမ power pivot ထည့် directly ထည့်မှာဟုတ်ပြီနော် โอเคအဲ့ဆိုလို့ရှိရင်ဒီမှာเนาะဒီ fat တွေပဲပေါ့ဒီကအဲ့ fat တွေပဲကအမတို့ကအခုဒီမှာမှပြောတော့မှာ sales ID ပါတယ်ဟုတ်ပြီเนาะဒီမှာဆို sales သူ့ရဲ့ ID ပါမယ်ဝယ်သွားတဲ့ customer ပုံမှန်ဆိုတော့တခြား high လည်းရှိရင်ကောင်းရှင်းနေပါဘောเนาะဒါဆိုပုံမှန်ဝင်နေကြသူက B2B ဈေးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะ okay unit ဆိုပါမယ်ဝယ်တဲ့ date ပါမယ်ဟုတ်ပြီเนาะ buyer tag ကပါလဲဒါဆိုရင်အမကတော့ analytic လုပ်မယ်ဆိုရင်အမတို့ဘာပဲအမကကြည့်လေဆိုရင်အမကအရင်ဆုံး data တွေဒီဟာ transform ဆိုတော့ extract ကပြီးသွားပြီပါခုနက get data မှာ extract ပြီးသွားပြီဟုတ်ပြီနော်အမတို့ database ကနေ query ရေးပြီးထုတ်တာတော့ပေါ့အဲ့ဒါ extract ပြီးသွားပြီဟုတ်ပြီနော်အဲ့တော့အမတို့က transform stage ရောက်နေပြီဟုတ်ပြီနော် transform stage ရောက်နေပြီဆိုရင်အမတို့က data တွေကိုအမြဲသွင်းနေပါဟုတ်ပြီနော်အမြဲသွင်းနေမယ်ဆိုလို့ရှိရင်ဥပမာဆိုရင်ထားပါတော့နော်ဥပမာဆိုရင်ဒါကတော့အမကဒီမှာ customer ID ပဲလုပ်ထားတာဟုတ်ပြီနော်အဲ့တော့ customer ID ပဲကိုတစ်ချက်ကြည့်လိုက်မယ်ဒီမှာပြောတာဒီ first name လို့ last name အခါကျရင် first name last name ကပေါင်းတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်ပြီနော်ဒါမှမဟုတ်လေအမကဒီဟိုပါပေါ့နော်ဒီ first name ကိုလိုချင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့မှာစီအမအကုန်ယူချင်တယ်ဖြစ်ကောင်းအဲ့လိုမျိုး stage တွေကိုအမတို့ကဒီမှာတစ်ခါလေးရှင်းရမှာဟုတ်ပြီနော်အဲ့လိုမျိုးရှင်းတာဥပမာဆိုလို့ရှိရင်ဒီမှာတို့က customer info ဆိုထားပါတော့အမကဒီ frequent နဲ့ buyer နဲ့ကိုအမတစ်ခါလေးခွဲထားချင်တာဟုတ်ပြီနော်ဘာမျိုးစားတစ်ခါလေးခွဲချင်တာအမတို့ဒီမှာတစ်ခါလေးကုန်ခွဲမယ်နော်ဒီမှာ Excel မှာသုံးလို့ရတဲ့ function အကုန်သုံးလို့ရတယ်ဟုတ်ပြီနော်ဥပမာဆိုထားပါတော့အမတို့က left ကိုခွဲချင်တာ right ကိုခွဲအကုန်လုံးသိမှာပါအလဲကိုယူချင်တာလားဟုတ်ပြီနော် trim လုပ်ချင်တာလားဟုတ်ပြီနော် space တွေကို trim လုပ်ချင်တာလား duplicate တွေကိုဖယ်ချင်တာလားအဲ့ဒီမှာအကုန်လုံးလို့ရတယ်ပြီးတော့ replace value လုပ်ချင်တာလားဟုတ်ပြီနော်အဲ့ဒါတွေအကုန်လုံးလို့ရတယ်ဟုတ်ပြီနော်အဲ့ဒါတွေအကုန်လုံးလို့ရတယ်ပြီးလို့ရှိရင်နောက်တစ်ခုကကျနောက်မှအမက Power Query editor အကြောင်းအမတည်တံ့ရှင်းပြပေးမယ်နော်အဲ့တော့ Power Query editor မှာဆိုရင်အဓိကတော့အမတို့ကဒီ data ထည့်လိုက်ဆိုရင်အမတို့ clean ရမယ့်ဟာတွေ clean တယ်ပြီးတော့အမြဲတမ်း transform လုပ်ဖို့လိုတဲ့ဟာဥပမာဆိုရင်ဒါကတော့အမဒီ data ကတော့ဒီသူကကျတော့ date တွေဘာတွေမပါတော့အဆင်ပြေပေါ့နော်ဒီမှာ date တွေဘာတွေမပါအဆင်ပြေဟိုဘာ date တောင်ဖြစ်တယ်ဒီစက္ကန့်ကြီးဘာတွေမပါတော့မှာတော့အဆင်ပြေဒိတ်ကြီးတက်တက်ဆိုတော့လေအဲ့ဒါအဆင်ပြေဟုတ်ပြီနော်အဲ့တော့စက္ကန့်ဒီပိုင်းမပါအောင်ဆိုတော့ဒါပို့ပြီးအဆင်ပြေအဲ့တော့ရှိလို့ရှိရင်အမတို့ကစိတ်ညစ်စရာတော့အမှားဒီမှာတော့အမတို့က split column နဲ့ခါရခွဲထုတ်ပြင်ပါ
ဟုတ်ပြီနော် split column တစ်ခါလေးခွဲထုတ်ပြမယ်ရပြီနော်ပြီးလို့ရှိရင်နောက်ခွဲကြအောင်မတော့ထိပ်ပဲလိုချင်တာပါအဲ့ဒါကြီးကတော့ပြဿနာမရှိဘူးအဲ့ဒါကြီးခဏထားလိုက်အောင်ပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်အမတို့ဒီမှာဒီ transform လုပ်တဲ့အပိုင်းဒီထဲမှာအမတို့ကပြင်စရာရှိရတယ်တစ်ခါလေးပြင်သွားမယ်ဒီကတော့အမ claim လာဆိုပြင်စရာမလိုပေါ့နော်နောက်ပိုင်းဒီ transforming လုပ်ရတဲ့ဟာကြီးအမတစ်ချက်ပြင်ပြမယ်ပေါ့နော် okay အဓိကတော့ဒီမှာဆိုလို့ရှိရင်အမတို့ဒီ column profile ကိုအမှန်ချက်မယ်ရပြီနော်ပြီး column distribution ကိုအမှန်ချက်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ဒီမှာကြည့်နော်အကုန်လုံးကဒီ power query ထဲမှာဆိုရင် तू က1000 row ပဲ तू ကကြည်တာအဲ့တော့အမတို့ကအော်တကယ်ပဲ distribution တွေကဟုတ်လားမဟုတ်လားဒါဆိုရင် central tendency ပေါ့ပြောမယ်ဆိုတော့ statistic နဲ့ပတ်သက် central tendency နဲ့ तू ကတူတူပဲဟုတ်ပြီနော်အများဆုံးဘယ်လောက်လဲနေဆုံးဘယ်လောက်လဲဘယ်လောက်ပါလဲအဲ့ဒါဘယ်လောက်ပါလဲဘာညာဒါဆိုရင်ကြည့်လိုက်မယ်โอเคနော်အဲ့တော့အဲ့လိုမလုပ်ပါဘူးเนาะ तू က1000 row ပဲပေါ်တယ်ဆိုတော့အမတို့အားလုံး data set ကိုမြင် entire data set ရပြီเนาะအဲ့ဒါဘာပြင်ပါလဲတူတူပဲเนาะအဲ့တော့အမတို့ဒါလေးတစ်ချက်ကြည့်လိုက်မယ်နော်ဒါဆိုရင် ID ဆိုတော့ဒါကကြတော့အမတို့ကဒီဟာက primary key ဖြစ်တဲ့တော့သူမထပ်ရအောင်ဟုတ်နော်မထပ်ရအောင်ဆိုဒီမှာနော်1000 distant ဟုတ်နော်1000 distant နဲ့ထပ်တယ်ဟုတ်နော်အမှန်ဆိုအဲ့လိုမထပ်ရအဲ့တော့အမတို့အခုထပ်တာတွေဖြတ်မယ်ပေါ့နော်အဲ့တော့ထပ်တာတွေဖြတ်မယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်remote row ပေါ့နော် remote row ဆိုရင်အမ remote duplicate တွေဖြတ်ပြင်မယ်ရပြီနော်အဲ့ဒီ data မကလင်းလေးပေါ့ okay အဲ့ဒါဆိုokay အဲ့ဒါဆိုရင် duplicate တွေကတော့ဖယ်သွားပြီဟုတ်နော် customer ID ကိုကြည့်လိုက်တော့မထပ်ဘူးပုံမှန်ဒါဆိုအမချက်ကြည့်လိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ထားပါတော့ customer ID စက်ခွန်ပေါ့နော် customer ID စက်ခွန်ကသူက82ကြိမ်ဝယ်ထားတဲ့တွေ့ရတာဆိုရင်အမတို့က customer ID စက်ခွန်ကကြတော့ပုံများဆုံးလို့ဖြစ်နေတာပေါ့နော်ဒါဆို unit ဆိုပေါ့ unit ဆိုရင်အများဆုံးရအောင်တော့4ဦးကအများဆုံးရအောင်တာပဲဟုတ်ပြီနော်ဒီ sales date ပေါ့နော် sales date ကတော့ဒီ3ရက်3လမှာ2023မှာဆိုရင်43ကြိမ်တောင်ရောင်းခဲ့ရတယ်ပေါ့နော်ဘာတွေရောင်းရလဲဒီမှာဆိုရင်ဘာရတော့2မျိုးပဲရှိတယ်အဲ့တော့ဘယ်ဟာပုံများလဲဆိုရင် user ပုံများတယ်ဒါဆိုရင်သူက over the counter sales တွေပုံများတယ်ပေါ့နော် B2B တန်းဆိုင်မှာတော့ sales တွေပုံများတယ်လို့ပြောလို့ရတယ်ဟုတ်ပြီနော်အဲ့ဒီမှာဆိုရင်ချက်ကြည့်လိုက်ပေါ့နော်drug ID ပါတယ် customer ID ပါတယ်ဒါပဲပါတယ်ပြီးကျန်တာကတော့ calculation တွေပဲအဲ့တော့ဒီတွေပဲအမှားတော့ fact တွေပဲဟုတ်ပြီနော်ဒီနောက်ပိုင်းကျရင်အမှားဒီ distance နဲ့ unit ကိုလည်းအမှားပြပြမယ်နော် distance နဲ့ unit တွေပြပြမယ် okay အဲ့ဆိုလို့ရှိရင်ဒီမှာဆိုရင် customer တွေပဲဆိုရင် customer ID တွေ့လားဒါဆိုရင်200 distance 200မြင်ဒါဆိုရင်ဒီ fact တွေပဲ address ဆိုရင်တော့ customer ID ကကြတော့သူက foreign key ဖြစ်ပြီးတော့မှသူ့အတွက် dimension တွေပဲ address ဆိုတော့သူက primary key ဖြစ်တဲ့မထက်ရအောင်ဟုတ်ပြီနော်မထက်ရအောင်ထက်တယ်ဆိုလို့ရှိရင်အမ relationship တွေလုပ်လို့ရှိရင် many to many ဖြစ်ကုန်လိမ့်မယ်အမ relationship မှာ many to many ကိုရှောင်ရမယ် many to one ပဲဖြစ်ရမယ်ပေါ့နော် okay အဲဆိုရင်ဒါကအဆင်ပြေနော် okay ဒီမှာဆိုလို့ရှိရင်ဒီမှာ fact တွေပဲဒီမှာ drag ID ရော save ID ပဲပါတယ်နော်ဆိုတော့ဒီမှာ drag အမတို့ drag lookup ကိုကြည့်လိုက်မယ်နော်အဲ့တော့မထက်ရအောင်နော် okay ဒီမှာဆိုရှင်အမတို့ဒီဆေးနာမည်တွေပါတယ်နော် ibuprofen တော့ amoxicillin တော့ဒါဆိုရင် metformin တော့ over the counter လုပ်ရတဲ့ဆေးတွေပဲလေဟုတ်ပြီနော်ပြီးရင်သူ့ရဲ့ဆေး price ကဒါတဲ့သူ့ဆေးတစ်လုံးကုန်ကြသေးဘူးဒါမှမဟုတ်ဆေးတစ်ကကုန်ကြသေးအမှဆိုတော့အမတို့တေချာလေးပြရမှာပေါ့နော်တကယ်တေချာတကယ်အပြင်မှာတော့ data တွေကကောင်းပါတယ်တေချာမြင်ရတယ်နော်အဲ့တော့ကိုယ့်ရဲ့ domain knowledge တွေကိုအမတို့သုံးရမယ်နော်ကိုဒီက data analytics အလုပ်ကိုရောက်ပြီဆိုတာနဲ့ဒီရဲ့ data တွေကဘယ်ကရောက်လာလဲဟုတ်ပြီနော်ဘယ်ကလာလဲဥပမာဆိုရင်ကိုယ့်ရဲ့ဒီကိုသုံးတဲ့ပုံဝင်ခြင်းကဒါပါ production ကနေလာတယ်ဆိုရင်ဒီ data SAP လို့ ERP ကနေလာတာဟုတ်ပြီနော်ကိုက database ကနေ direct ချိန်ပြီးသုံးတာလားဒါမှမဟုတ်လေ UI interface ကနေပဲ Excel ကို export ထုတ်ပြီးသုံးတာလားဟုတ်ပြီနော်အဲ့လိုရှိရမယ်နောက်တစ်ခါထားပါကိုယ့်ရဲ့app ကဒါမှမဟုတ်ဒီ supermarket လိုပုံစံမျိုးဆိုရင်ဟုတ်ပြီဘယ်ကလာလဲ website ကလာလား database ကလာလား cloud ကနေလာလားဟုတ်ပြီနော် local ကနေလာလားဟုတ်ပြီနော်ဥပမာဆိုရင် application ထုတ်တယ်ဆိုရင်လည်းဘယ်ကနေလာလဲဟုတ်ပြီနော်data တွေဘယ်လိုဖြစ်ရင်ဘယ်လိုရောက်လာလဲဆက်စပ်မှုတွေကဘာတွေလဲအမှားတို့အဲ့ဒါတွေကဒီ domain knowledge လို့ခေါ်တယ်နော်အဲ့ဒါတွေကကိုတကယ်အဲ့ဒီလောက်ကိုဝင်ပြီဆိုလို့ရှိရင်တေချာလေးစုံစမ်းရမယ်နော်ဟုတ်ပြီနော်ဒီ data တွေကိုဘယ်ကနေရောက်လာလဲငါတို့ဘယ်လိုကြည့်လို့ရလဲအဲ့ဒါကိုအရင်ဆုံးကြည့်မယ်ပြီးမှ analysis လုပ်ဖို့စဉ်းစားမယ်နော်အဲ့တော့ကိုဆိုသိရမယ့် source တွေမသိဘူးဆိုရင်မှားတတ်တယ်နော်ဒီအတွက်ဒါတွေရော analysis လုပ်တာတွေကိုကပြင်ပန်းခံလုပ်ပြီးမှ source တွေမှားတယ်ဒီကိုယ့်ရဲ့ user ချက်တွေမှားတယ်ဆိုရင်အဆင်မပြေဘူးနော် domain knowledge တွေကတော့မတို့တေချာကြည့်မှရမယ်နော်အဲ့တော့မတို့ဒီမှာတော့ဘာပြင်စရာမရှိဘူးပေါ့နော်ဟေးအမားကဒီမှာကြည့်နော် close and load ဆိုလို့ရှိရင် तू ကချက်ချင်းတန်းပြီးအဲ့ဒီကိုတန်းရအောင်ဒီ data ကအရင်များရဆိုရင်အဲ့ဒါမရအောင်ဟုတ်ပြီနော်အဲ့တော့အမကတော့ close and load ကိုရွှေ့မယ်ရပြီနော်အဲ့တော့အမဒီမှာတွေ့လား add this data to the data model တဲ့ data model တွေကိုအမထည့်လိုက်တော့မယ်ရပြီနော် okay ပြလိုက်မယ်data model တွေကိုသူရောက်သွားပြီ
โอเคဟုတ်ပြီနော် data model ရောက်သွားပြီအဲဆိုရင်အမတို့ Power Pivot ထဲကိုချက်သွားရမယ်နော်အဲ့တော့ဒါကတော့ add to data model ဆိုတော့အမတို့ဒါကပြန်လုပ်ဖို့မလိုဘူးလေ add to data model လုပ်ဖို့မလိုတော့ဘူးအဲ့တော့အမတို့ data Power Pivot ထဲခါရဲသွားရမယ်နော် Power Pivot ထဲက manage ထဲကသွားပြီအဲ့တော့အမကခုန add to data model ဆိုတော့ဒီထဲမှာအမတို့ကဒီ data သုံးခုရှိရမယ်ဒီရှိရနော် customer table လည်းရှိမယ် drug table လည်းရှိမယ် fact table လည်းရှိမယ်နော်အဲ့တော့ โอเคရပြီနော်အဲ့တော့ဒီ fact တွေပဲအရေးကြီးဆုံးပဲလေဒီမှာတစ်ချက်ကြည့်လိုက်နော်အမတို့ဒီ data လေဒီကနေလေ Power Pivot ကနေ directly လည်းယူလို့ရတယ်နော်အဲ့တော့ဘာစက်တော့မရှိတော့ဘူးလေဆိုရင်အမတို့ဒီမှာဆိုလို့ရှိရင်ထားပါတော့နော်မဆို Excel တွေကိုပြန်ရောက်သွားတယ်လား Shift to Excel နော်အပြင်ကိုပြန်ရောက်ပါမှာနော်အဲ့တော့transforming လုပ်စရာမလိုဆိုရင်အမတို့ဒီထဲ direct ထည့်လို့ရတယ်နော် transforming လုပ်ရမယ် data cleaning တွေလုပ်ဖို့လိုတယ်ဆိုတော့အမတို့ကအဲဟိုတွေကိုအရင်ထည့်ပြီးမှ data model တွေကိုထည့်နော်အဲ့ဒါ step by step ပို့ပြီးတော့မှန်တယ်နော်အဲ့တော့အမားတို့ဒီထဲကနေတော့တုံတုံမထည့်ဘူးပေါ့နော်ပုံမှန်ဆိုရင်တော့ဒီထဲကလည်းဒီခုနကအတိုင်းပဲနော်အကုန်လုံးပဲဒီသိကြမှာပါဒီမှာဆိုပြီးရင်သူကသုံးပြန်တော့ pivot table ပဲတန်းရအောင်မှာဟုတ်ပြီနော်ဟုတ်ဒီအရေးကြီးတာဒါလေးပေါ့နော်အဲ့တော့ဒါက data view လို့ခေါ်တယ်နော်အဲ့ဒီ data view ကအမတို့ Power BI မှာလည်း data view ရှိတယ်ဟုတ်ပြီနော် Power BI မှာဆိုတော့ data view model view report view ဟုတ်ပြီနော်အဲ့တော့ဒီ data view က Power BI နဲ့တူတူပဲ diagram view ကအဲ့ဒါ model view ကိုပြောတာ relationship တွေလောက်တာကိုပြောတာဟုတ်ပြီနော် report view ကတော့ pivot table ကိုပြောတာဟုတ်ပြီနော်အဲ့တော့ဒီမှာချက်ကြည့်နော်ဒီမှာဆိုရင်အမတွေ့နော်အဲ့တော့ add column ပေါ့နော်ဒါဆိုရင် add column ဆိုတဲ့ဟာလေးပါတယ်ပေါ့နော်အဲ့ဒါကဘာကိုသုံးတာလဲဆိုတော့အမတို့အဲ့ဒါ dash တွေကိုသုံးတာအဲ့ဒါဟုတ်ပြီနော် DH ပေါ့နော် data analysis expression ဟုတ်ပြီနော်ဒါကိုကျတော့ calculated column လို့ခေါ်ပြီးဒီအပြင်မှာလည်းအမတို့တွက်လို့ရတယ်အဲ့ဒါကိုကျတော့ measure လို့ခေါ်တယ်ဟုတ်ပြီနော်သူ့ကိုကြတော့အမတို့ကဒီ calculated column နဲ့သူက data storage ကိုသူကစားတယ်ဟုတ်ပြီနော်အမတို့ Power BI မှာလည်းသူကအဲ့လိုပဲသွားတာ calculated column ရှိမယ် measure ရှိမယ်ဟုတ်ပြီနော်column သုံးလို့ရတဲ့အနေထားရှိ column သုံးလို့မရတဲ့ဟာရှိဥပမာဆိုရင် row by row တွေတွက်ရမယ်ဆိုတော့မတို့က add column ကိုသုံးမယ် row by row တွေမလိုဘူးဟုတ်ပြီနော် row by row တွေမလိုဘူး column လိုက်ပဲပြလို့ရဆိုတော့မတို့ measure ပဲသွားမှာဟုတ်ပြီနော်အဲ့တော့ဒီ Power BI မှာလည်းအဲ့ဒါရှိမယ်နော်နှစ်ခုစလုံးက add column နဲ့ measure ပဲနှစ်ခုစလုံးသုံးတာတော့ dash ပဲသုံးတယ်ဒီ dash ပဲနော် data analysis expression ပေါ့နော်အမတို့ dash ပဲသုံးတယ်ကျန်တာဘာမှမသုံးဟုတ်ပြီနော်ကျန်တာဘာမှမသုံးအဲ့တော့ခုနကတော့အမ Power Query အဲ့ဒီဒါရောက်မှပဲအမနောက်မှအတိအကျလေးပြောပြပေးမယ်နော်ကိုကတော့အမတို့ဒီ flow လေးမိသွားအောင်โอเคနော်အဲ့တော့ဒီမှာစ diagram view ပေါ့နော်ဒါက model view โอเคနော်အေးရောမှချက်ကြည့်မယ်နော် VLOOKUP တွေဘာတွေပင်ပန်းမခံနေတော့နော်ပင်ပန်းခံကြမလို့အမ data လည်းအမစစ်ပြီးသွားပြီပေါ့နော်ဒီအဓိကကတော့ထားပါတော့ဒီမှာဆိုလို့ရှိရင် fact တွေပဲပေါ့နော်ဒီဟာဆိုလို့ရှိရင်အေး fact တွေပဲ okay ဟုတ်ပြီနော် fact တွေပဲ fact တွေပဲဆိုလို့ရှိရင် fact တွေပဲမှာဆိုရင် drug ID ပါတယ်နော် drug ID ပါဆိုဒီမှာလည်း ID ပါတယ်ပြီးတော့ drug ID ကသူကအမပြောထားတယ်နော်လူdata modeling နေဆိုရင်ဒါက dimension တွေပဲဖြစ်တဲ့အတွက်ကောင်က duplicate အဖြစ်မခံဘူးဟောမဖြစ်ရဘူးအဲ့တော့အမတို့တရားလေး draw and draw လေးပဲ okay ရပြီနော်ဒီမှာတွေ့လိုက်ဒီမှာ star ဆိုတာ menu ကိုပြောတာဒါက1ကိုပြောတာရပြီနော်အဲ့တော့ဒီမှာဆိုရင်ဒီဟာလေးကိုအမတို့ကဒီမှာ edit relationship လုပ်လဲရတယ်ရပြီနော်ဒါကြတော့တကယ်လို့ table ရမ်းများတယ်ဆိုရင်မတို့ကဒီလိုသွားရမှာနော် table အများများဆိုဒီလိုပဲသွားမယ်အမှ status က active ဖြစ်နေနော် status active မဖြစ်တဲ့ခါလေးရှိတယ်နော်အဲ့ဒါနောက်မှပြောပြမယ်နော်ဒီ dummy ဖြစ်နေတဲ့ဟာလေးရှိတယ်အဲ့တော့ပြီးလို့ရှိရင်အမတို့က drive တွေတော့ချိန်ပြီးသွားပြီနော်ပြီးတော့ customer ID ချိန်မယ်နော် customer ID လည်းအဲ့လိုပဲโอเคဆိုရင်ဒီမှာ money to one ဖြစ်တယ်เนาะအဲ့တော့ကြည့်လိုက်လေဒီမှာဆိုလို့ရင်ဒါကျဲလေးပဲထားပါတော့เนาะဒါဆိုအမတို့ data တော့နေအောင်နေနေပြီเนาะအဲ့တော့ဒီမှာဆိုရင်အများကြီးချိန်လို့ရတယ်လေဥပမာဆိုရင် buyer ဆိုရင် buyer မှာလည်းချိန်လို့ရတယ် date တွေလည်းချိန်လို့ရတယ်ဟုတ်เนาะဒီဟာဆိုလို့ရှိရင်ခြားဟာဒီမှာအများကြီးချိန်လို့ရ region တွေလည်းဒီမှာအများကြီးများသလိုဒါဆိုရင်ကျဲလေးနဲ့တူတယ်လေအဲ့တော့ star scheme ပါပေါ့ဟုတ်ပြီเนาะအဲ့တော့ဒါကို star scheme ပါလို့ခေါ်တယ်ရပြီเนาะအဲ့တော့အမတို့ data view ကိုပြန်သွားမယ်เนาะအဲ့တော့အမတို့ပုံမှန်တိုင်းပဲကွာဒီမှာဆိုရင်ချက်ကြည့်လိုက်ကုန်เนาะဒီမှာဆိုရင် sales rate တွေကကြာလေသူကကြာတော့ကွာဘယ်လိုပုံစံမျိုးဖြစ်နေလဲဆိုလို့ရှိရင် sales rate တွေကိုမတို့မှန်တယ်နော်သူကอืมဟိုပါနဲ့တည့်ရင်ထိုင်ဆိုအချိန် automatic ပါနဲ့အဲ့တော့အမတို့အဲ့ဒါပြင်ရမယ်နော်အဲ့ဒါပြင်ရမယ်ဆိုတော့အမတို့ဒီမှာပြင်လို့ရတယ်โอเคနော်အဲ့မဲ့ဒီမဲ့ဒီမှာတော့အမ data type ကတော့သူက data type တွေအရေးကြီးရလीနော်အဲ့တော့ data type ကတော့ date ပဲမှန်တယ်အဲ့တော့အမတို့ short date time လေးချိန်လိုက်မယ်နော်โอเคရပြီဟုတ်ပြီနော်ပြီးလို့ရှိရင်နောက်တစ်ခုကခြားပါတော့နော်အမဟာဒီမှာဆိုရင် calculation တွေအမတွက်ချင်တယ်ဆိုဒီမှာလည်းတွက်လို့ရတယ်နော်ပြီးတော့ဒီမှာလည်းတွက်လို့ရတယ်နော်ဒီမှာဆိုရင်ထားပါတော့နော်အမတစ်ချက်ပြောပြမယ်နော်အဲ့တော့ဒီမှာဆိုရင်โอเคအမအခါကြတော့unit ဆိုးနဲ့อืม
ဒီနှစ်ဆိုပဲသူကပေးထားတော့အဲ့ဒါဆိုတော့ဒီမှာတော့အမတော့ related နဲ့သုံးတာကွာ related နဲ့သုံးတာဟုတ်ပြီနော် related နဲ့သုံးတော့ဒီမှာကတော့အမကထားပါတော့နော် unit ဆိုတာ ID တွေပဲဆိုတော့ဒီတရားလေးတစ်ချက်ပြခြင်းတော့โอเคနော်အဲ့တော့ unit ဆိုတာ column လိုက်သွားတာဒီမှာတို့လားအမနည်းဖောက်လိုက်ဒီမှာ column ကြီးပေါ်လာပြီနော်အဲ့ဒါကိုအမတို့ကထားပါတော့ unit ဆိုကိုငါးစားတာဖြစ်မယ်ဆိုရင်ဘယ်လိုလဲအမဒီမှာတစ်ချက်ပဲရနော်ပြပြီနော်โอเคနော်အဲ့ဒါဆိုဒီမှာတွေ့လားအကုန်လုံးတော့သူရိုက်ပါဘာမှလုပ်စရာမလို နော်တွက်သူပဲတစ်ချက်ပဲနေတာနော်အဲ့ဒါက column base မို့လို့အမတို့ကအဲ့လိုလုပ်လို့ရတာရပြီနော်အဲ့တော့ဒါဆိုလို့ရှိရင်အမတို့ကဒါဆိုရင်အဲဒီစာပေါ့နော်အဲ့ဆိုရင် 4x unit ဆိုပေါ့อืมရပြီနော်အဲ့လိုမျိုးလေးလည်းလုပ်လို့ရတယ် โอเคเนาะပြီးလို့ရှိရင်ထားပါတော့เนาะအမားတို့ဒီကြံတာကတော့ဒီတွက်တဲ့အပိုင်းတော့အမနောက်မှပြောမယ်เนาะအဲဆိုရင်ဒီမှာဆိုရင်ဒီဇိုင်းပိုင်းရှိတယ်ဟုတ်ပြီเนาะဒီဇိုင်းပိုင်းရှိတယ်ဆိုတော့ဒီဇိုင်းမှာဆိုရင်မှာ function တွေရှိရတွေ့လားဒီမှာဆိုရင် insert function ဟုတ်ပြီเนาะဒီ function တွေအကောင်ကဒါအပြင်ကပဲရှာနေတာအကုန်တူတူပဲဟုတ်ပြီနော်ဒီမှာ winnan တို့ဘာတို့အဲ့ဒါအကုန်သုံးလို့ရတယ်ဟုတ်ပြီနော်အဲ့ဒါကောင်ကဒီတရားခဏဒါကြောင့် column by column သွားနော်ဒါဆိုလို့ရှိရင်ဒါအပြင်ကပဲရှာဒါဆိုဒီ table ရဲ့အစုံပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်အမတို့ထောင်းစံတိုင်းပဲ equal sign နဲ့ပဲစာမယ်နော် equal sign နဲ့ပဲစပြီးတော့ဒီမှာအမကတော့အကုန်လုံးပေါင်းချင်တယ်ပေါ့ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင် sum ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင် sum x မဟုတ်ဘူး sum ဟုတ်ပြီနော်ဒါတွေပေါင်းချင်တာလဲဆိုရင်အမလေးစားဖြစ်ခဲ့ဆိုဘယ်လောက်လဲပြီးရင်အမခွင့်ပြန်ပိတ်မယ်နော်ရပြီနော်ဒီဟာလေးနော်အဲ့ဒါကကြတော့ဒါလေသူ့ကိုနာမည်ပေးလိုက်မယ်อืม ပါပြီနော်ဟိုတိုင်းဆန်ဆိုရင်အမပြောင်းပေါင်းလိုက်တယ်နော်အဲ့တော့ဒီမှာဆိုရင်တော့အမတို့မှာဒီ unit အမ column by column လေးလောက်တာရှိတယ်ဟုတ်ပြီနော် measure နဲ့ column နဲ့မဟုတ်ဘဲနဲ့အပြင်မှာ design လောက်တာလည်းရှိတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်ဒီလို column နဲ့လောက်တာအမတို့ data model ကိုစားစီရယ်နော်အဲ့လိုမလုပ်ရအောင်နော်အဲ့လိုအပြင်မှာပဲလုပ်ရမှာဟုတ်ပြီနော်ပြန်လာတော့အမတို့ relationship တွေလည်းအကုန်ချိန်ထားပြီးသားနော်အဲ့တော့ဒါဆိုလို့ရှိရင်ပြီးတော့နောက်တစ်ခုကကျတော့ဒီ date တွေပဲလိုက်ပါအမတို့ဒီမှာ date တွေပဲထည့်လို့ရတယ်ဟုတ်ပြီနော်ဒါကကျတော့ဒီဘယ်လိုပြောရမလဲဒါကကျတော့အမတို့ dynamic ဖြစ်အောင်ပေါ့နော်ဥပမာဆိုရင်ထားပါတော့ကွာငါတို့ဒီမှာဆိုလို့ရှိရင်ဒီ fat တွေပဲလေးကိုတစ်ချက်ကြည့်လိုက်ပေါ့နော်အမတို့ဒီ fat တွေပဲတစ်ချက်ကြည့်လိုက်ဟုတ်ပြီနော် fat တွေပဲတစ်ချက်ကြည့်လိုက်ဆိုလို့ရှိရင်ဒီမှာအမတို့ကဒီ oldest ပေါ့နော် newest ကဘယ်ထိပါလဲဆိုရင်2023ဟုတ်ပြီနော်ပြီးလို့ရှိရင်โอเค2023တလပိုင်းတရက်နေ့ကနေပြီးတော့မှသူက2023တစ်နှစ်တည်းပဲပါတာโอเคနော် data အဲ့ဒါပဲပါတယ်โอเคအဲ့ဆိုရင်တော့အမတို့ကdate တွေပဲထည့်ချင်လည်းရတယ်မထည့်ချင်လည်းရတယ်ပေါ့နော်ပြီးလို့ရှိရင်ဒါပေမဲ့အမတို့တော့ဒီရောင်းရတဲ့ရက်တွေရှိရယ်မရောင်းရတဲ့ရက်တွေရှိရယ်ဒီမှာဆိုရင်တော့သူကအမကြည့်လိုက်တဲ့အခါကျတော့ date တွေအကုန်လုံးကပြည့်နေတယ်ပေါ့နော် date တွေအကုန်လုံးပြည့်နေဆိုရင်တော့လုပ်ဖို့ဟုတ်ပြီနော်ဒီ date တွေပဲထည့်ဖို့မလိုအဲ့တော့အမကြည့်လိုက်တော့2023 2023တစ်လပိုင်းကနေ12လပိုင်းထိပါတယ်နော်အဲ့တော့တကယ် date တွေပဲထည့်ဆိုမှချက်ကြည့်လိုက်မယ်နော်ဒါဆိုလို့ရှိရင်အဲ okay new ထည့်လိုက်မယ် โอเคเนาะဒါကတူ auto create လုပ်သွားတာတွေ့လားရပြီเนาะသူက calendar auto style နဲ့သွားတာသူကじゃအမတို့ဒီ Power BI မှာတော့ calendar auto နဲ့သွားတာဒါတွေကဟုတ်ပြီเนาะအဲ့တော့ဒါဆိုလို့ရှိရင်မတွေ့လားမခဏမှစစ်တိုင်းတိုင်းပဲ2023တစ်နှစ်စာပဲပါတယ်သူအစနေအဆုံးထိပါတယ်ဟုတ်ပြီเนาะအဲ့တော့ဟိုမရှိတဲ့ရက်တွေဆိုသူအဆင်ပြေပါဒီမှာဆိုလို့ရှိရင်မတွေ့လားဆိုလို့ရှိရင်သူက man နဲ့ရဲပြချင်တယ်ဆိုဒါကကြတော့ဘာလုပ်ထားရလဲဆိုရင်ဒါက format function သုံးတာအဲ့ဒါလေး test ပဲဟုတ်ပြီเนาะဒီမှာဒီကလေး test ပဲ weekday ကိုလိုချင်တယ်ဒီကလေး test ပဲဟုတ်ပြီနော်ဒါဆိုရင် format တွေကဒါလည်း test ပဲဒါလည်း test ပဲအကုန်လုံး test တွေကြီးပဲဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်အမားတို့ကကြတော့ဒါဆိုရင်အမားတို့ date တွေပဲချင်းချင်းလေးချိန်ဖို့လိုတယ်လေအဲ့တော့ date တွေပဲချင်းချင်းလေးချိန်မယ်ပေါ့နော်အဲ့တော့ calendar တွေပဲရောက်လာပြီ calendar တွေပဲရောက်လာပြီဆိုလို့ရှိရင်ဒီမှာ save date နော်ဒီမှာဆိုရင် save date နဲ့ဒီ date နဲ့မှာချိန်လိုက်မယ်
โอเคအဲ့ဆိုရပြီเนาะအဲ့ဆိုဒါအမတို့ relationship တွေကရသွားပြီဟုတ်ပြီเนาะအဲ့ဒါဆိုလို့ရှိရင်အမတို့ဘာမှလည်းလုပ်ဖို့မလိုတော့ဘူးမိတ်ရှားတွေဘာတွေအမတို့အပြင်မှာလေးရေးလို့ရတာပဲလေဟုတ်ပြီเนาะအဲ့တော့ဘာမှလုပ်ဖို့မလိုတော့ဘူးဆိုရင်အမတို့ဒါအမ pivot table တွေကိုထည့်ပါဟုတ်ပြီเนาะ pivot ချက်တွေထည့်လို့ရတယ် pivot table တွေထည့်လို့ရတယ်အမ pivot table တွေပဲထည့်လိုက်မယ်เนาะ โอเคရပြီเนาะဒီမှာလည်းမဲရှားဆိုတာအမထိတ်ခဲ့မဲရှားကြီးအကုန်လုံးပဲเนาะအဲ့တော့အမတို့ဒီတစ်ချက်ကြည့်မယ်တော့အမတို့မဲရှားကြီးဟုတ်လားမဟုတ်လားပေါ့เนาะအဲဒီမှာဆိုလို့ရှိရင်ဒီမှာတွေ့လားအမဆိုလို့ရှိရင်4 time မဲရှားပေါ့เนาะအဲ့ဒါ calculated column မဟုတ်ဘူးအမတို့အပြင်မှာရေးခဲ့တဲ့မဲရှားဟုတ်ပြီเนาะအဲ့ဒါဆိုရင် edit လုပ်မယ်ဆိုအမတို့ကဒီမှာ edit လုပ်မယ်ဆို edit လုပ်လို့ရတယ်ဒီမှာ formula ဟုတ်လားမှန်လားမမှန်လားအမတို့ဒီမှာစစ်လို့ရတယ်မှန်တယ်ဟုတ်ပြီเนาะအဲ့တော့အကုန်လုံးကဒါအကုန်လုံးလို့ရတယ်โอเคเนาะအဲ့တော့အမတို့ထားပါတော့ new လိုချင်တယ်ဆိုလည်းအမတို့ new လိုချင်တယ်ပေါ့เนาะโอเคအဲ့ဒါဆိုရင်အမကကျတော့ဒါဆိုရင်အမကကျတော့ဒီပြီးခဲ့တဲ့လနဲ့ဒါတော့အမကြည့်လိုက်တော့ကွာမန့်နေပြီပဲဆိုတော့ဒါပါတော့ပြီးခဲ့တဲ့လက sales နဲ့ဒီလရတဲ့ sales နဲ့အမတစ်ချက်နှိုင်းယှဉ်ကြည့်မှာပေါ့နော်အဲ့တော့အမကဘာသုံးလဲဆိုရင်အမတို့က calculate function သုံးမယ်နော်အမက calculate function သုံးမယ်ဟုတ်ပြီနော်အဲ့တော့ expression ဆိုရင်သူက sum ကိုပြောတာဟုတ်ပြီနော် sum ဟုတ်ပြီနော်ဘာပေါင်းရှင်းတာလဲဆိုတော့အမကဒီ fact တွေပဲဟုတ်ပြီနော် fact တွေပဲတွေက unit ဆိုဒါပဲနော် fact တွေပဲတွေက unit ဆိုအမပေါင်းရှင်းတာโอเคအဲ့ဒီတစ်ပိုင်းပြီးသွားပြီเนาะ calculate ဆိုတာတကယ်တော့ filter ထည့်တာကိုပြောတာဟုတ်ပြီเนาะအဲ့တော့အမကဘာသုံးမလဲဆိုရင်အမက parallel period လို့သုံးမယ်ဟုတ်ပြီเนาะဒါကကျတော့ဒီ time intelligent function တွေလို့ခေါ်တယ်အမတို့အဲ့ဒါကြီးเนาะဟုတ်ပြီเนาะ time intelligent function ဆိုအမတို့ဒီ calendar တွေကအမဒီ date ကိုသုံးရပါဆိုတော့သူတို့အမကဒီမရှိတဲ့ date တွေလည်းအမမြင်ချင်တော့ဟုတ်ပြီเนาะဟုတ်ပြီ number of interval ဆိုအမက month ကိုပဲသုံးပါဟုတ်ပြီเนาะအဲ့တော့ minus 1ကိုထည့်လိုက်ဆိုရင်ဒါ previous month ရပြီเนาะအဲ့တော့ကိုကဘာသုံးချင်တာလဲဆိုရင်ကိုက month ကိုပဲသုံးချင်တာကိုသုံးချင်တဲ့ဟာကို quarter ဆိုရင် quarter ရတယ်โอเคအဲ့ဆိုအမ formula မှန်မှန်တစ်ချက်ကြည့်မယ်နော်โอเคမှန်တယ်အဲ့ဆိုရင်အမဒီမှာဆိုရင် measure 1လို့မရေးရဲနဲ့အမကဒါကman on man ပေါ့နော် man on man ဒါမှမဟုတ်လေ less man ပေါ့ less man နဲ့နိုင်ရှင်မယ်နော်အဲ့တော့မှဒါလေးတစ်ခုထည့်ထားတယ် โอเคရပြီနော်အဲ့တော့ဒါကတော့ဒီမှာဘာမှမရှိတော့ဘူးကွာဘာမှမရှိတော့ဆိုတော့မတို့ဟိုလောက်တော့မယ်ပေါ့နော်ဟိုလောက်တော့မယ်ဆိုလို့ရှိရင်မကတော့ပုံမှန်တိုင်းပဲဆိုလို့ရှိရင်ဒါဆိုရင်မတို့ဒီဆိုရင်မတို့က customer တွေပဲလည်းမသုံးဘူး fat တွေပဲသုံးမှာပေါ့ဆိုတော့အကုန်လုံးမတို့ချိန်ထားပြီးသားကွာဘာမှသုံးစရာမလိုအဲ့တော့ fat တွေပဲဟုတ်ပြီနော်အဲ့တော့ fat တွေပဲသုံးမယ်ဆိုလို့ရှိရင်ဆေးစာကြီးရှိမယ်ပြီးလို့ရှိရင်အမကဘာတိချင်တာလဲဆိုတော့ဒီတစ်နှစ်တာကဘယ်လောက်ထိရောင်းရလဲဆိုတော့အမကသိချင်တယ်ပေါ့နော်အဲ့တော့ calendar အောင်မှချက်ယူလိုက်မယ်နော်အဲ့တော့ဒီမှာဆို date hierarchy လည်းရှိရနော်အဲ့တော့အမကရေးရလိုက်ရပြီနော်ရေးရလိုက်ဒီမှာတော့အမဒီရေးရပဲယူရနော်ဒါဆိုလို့ရှိရင်ဒီကနေပြီးတော့ဒါပဲယူလာခဲ့တယ်ဟန်ကနေပြီးတော့မှရေးရလိုက် unit ဆိုဘယ်လောက်ရှိတယ်ဆိုတော့အမသိချင်တယ်ရပြီနော်အဲ့တော့sorry ရေးရလိုက် unit ဆိုပေးရမယ်နော်ဟိုမှန်လိုက်ပဲအဆင်ပြေမယ်နော်ဘာလို့လဲဆိုတော့အမတို့တစ်နှစ်တည်းရှိတာဆိုတော့အဲ့တော့ remove fee လုပ်လိုက်မယ်နော်အဲ့တော့မှတ်ရပြီနော်date hierarchy ဖြစ်နေ Okay နော်အဲ့ဆိုဒီမှာတွေ့လား तू ကမန်းလိုက်လောက်ထားတော့မှ January ကနေအစင်လိုက်ပဲဖြစ်နေနော်အဲ့တော့ Salmon unit ဆိုတွေဒီမှာအမတို့ရရမယ်ကွာဒါဆိုရင်မန်းပိုင်မန်းပေါ့ဟုတ်ပြီနော်အဲ့ဒီမန်းပိုင်မန်းအောင်မှာထားပါလားအမခုနကကွာဒီနှိုင်းရှင်မယ်လို့ပြောထားတယ်လေဒီ last man နဲ့ဘယ်လောက်ရှိလဲဆိုတော့အမဒီမှာနှိုင်းရှင်မယ်လို့ပြောထားတာကိုအဲ့တော့အမဒါလေးရွှေ့လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုအမတို့ကဒီဟာဆိုရင်ချက်ဖြစ်ပြောင်းနေရတယ်လေဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် before table analysis ပေါ့နော်အဲ့တော့ဒီမှာဆိုရင် before chat okay before chat ဆိုရင်ဒီမှာနော်ဒီမှာဒီလိုရွှေ့လို့ရတယ်ဟုတ်ပါလား previous month နဲ့ last month နဲ့ January ကတော့ last month မရှိတော့တော့ last month ရွှေ့လို့အဆင်မပြေဘူးလေအဲ့တော့ဒါလေးကိုရွှေ့လိုက်မယ်နော်โอเคရပြီเนาะအဲ့ဒါဆိုလို့ရှိရင်ဒီမှာအမားတို့ကကျန်တာကတော့ပြင်လို့ရတယ်ကွာအဲ့တော့ဒါဆိုရင်man by man says ပေါ့เนาะအဲ့ဒါမှအမားတို့ percentage နဲ့တွက်လို့ရတယ်เนาะဘယ်လောက်ထိများလာလဲနည်းလာလဲဆိုတာเนาะအဲ့ဒါကြီးတွက်လို့ရတယ်โอเคအဲ့ဒါပြီးသွားပြီဆိုရင်နောက်တော့နောက်ထပ်အဲဟိုဟာဖြစ်ချင်တာကကြတော့နောက်ထပ်တစ်ခုကอืม အမတို့ကဒီပြီးတော့ဗောနော် product ဘေး product ကအမအယောင်ရအဆုံးနဲ့တည်ချင်တယ်ဗောနော်ဘေး product ကအယောင်ရအဆုံးနဲ့တည်ချင်တယ်ဆိုတော့ဒါလေးဖြုတ်လိုက်တော့မယ်နော်ဒါလေးကိုဖြုတ်လိုက်ပြီးတော့အမတို့ကဒီမှာဆိုရင်
data model ထဲမှာပါတဲ့ဟာနော်ဒါပါ data model မှာပါတဲ့ဟာ okay အဲ့ဒါဆိုရင် behavior model ဆိုရင်မှာ drug ID ကိုဆွဲထည့်လိုက်မယ်နော်ဒါဆိုရင် values ဒါဖြုတ်လိုက်မယ် okay အဲဆိုရင် drug ID okay drug ID နော် drug ID ပဲထည့်တာနော်ဒါပေမဲ့အမက drug ID မထည့်တော့ဘူးအမဆေးနာမည်ထည့်မယ်ဟုတ်နော်ဆေးနာမည်ထည့်မယ်ဆိုအမကဒီ drug တွေပဲကိုတော့ကြည့်ရမှာပေါ့ drug dimension တွေပဲဟုတ်နော်အဲ့တော့အမက drug name ထည့်မယ်ဟုတ်နော်အမတို့ကတော့ relationship လုပ်ထားပြီးသားဟုတ်နော်အဲ့တော့ drug name ကိုမှဟုတ်နော်ဒီမှာဆိုလို့ရှိရင်အမတို့မျှအောင်ပါနဲ့တကယ်တော့နော်အမဒီမှာတစ်ချက်မပြသေးဘူးနောက်နေ့မှပြန်မှာပေါ့နော်ဒီ drug လာရပြီနော်အဲ့တော့အဲ့နှစ်ခုကဒီမှာတွေ့လားဒီအမကမတူညီတဲ့ table နှစ်ခုကယူတာနော်မတူညီတဲ့ table နှစ်ခုကယူတာတကယ်တော့ဟုတ်နော်အဲ့တော့သူတို့ကရောင်းရတာဘယ်လောက်ရှိလဲဟုတ်နော်အဲ့လိုမျိုးလေးရှိမယ်ပြီးလို့ရှိရင်ရပြီနော်ဒီမှာဆိုရင်နော်ဟုတ်ပြီနော်ဒီမှာဆိုရင်အမတို့ကဒီ thread လိုက်ရအောင်ဒီ C ပေါ့နော်ဒီ C တွေကဘယ်ဟာကဘာတွေဘလောက်ပို့ရောင်းရလဲဟုတ်ပြီနော်ဒီမှာဆိုရင် wire frame တို့ဘာတွေပေါ့နော်အမတို့အဲ့ဒါတွေတွက်လို့ရတယ်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဘယ် C တွေကပို့ရောင်းရလဲဟုတ်ပြီနော်ဘယ် C ကပို့ရောင်းရလဲဆိုလို့ရှိရင်ဒါဆိုရင်အမဒီဟာကိုချက်လေးဖြစ်ပြောင်းလိုက်မယ်ပေါ့နော်ဘယ် C တွေကပို့ရောင်းရလဲဆိုတော့ဟုတ်ပြီဒါလေးလည်းမစိုးနော်ဒါလေးမစိုးအဲ့ဒါဆိုရင်အမတို့ဘယ်ဟာလေးဆိုတော့တန်းတည်နိုင်တာပေါ့နော်ဘယ်ဟာလေးဆိုတော့တန်းတည်နိုင်တယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ဒါက C ပေါ့နော် okay ရပြီနော်ပြီးတော့အမတို့မတ်ပိုင်မှန်လည်းရပြီ sales လည်းရပြီနောက်တစ်ခုကကျတော့အဲ့မှာဆိုရင်အမတို့အမြတ်ဘယ်လောက်လဲရှုံးဘယ်လောက်လဲအဲ့ဒါတွေတွက်လို့ရတယ်နော်ဟုတ်ပြီနော်ဒါဆိုရင်အမတို့ဒီ fita လို့ပြောနေကြတဲ့ဟာလေဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်အမတို့မှာဆိုလို့ရှိရင်ဘာရှိလဲပေါ့နော် view chat analysis ပေါ့နော်ဘာဆိုလို့ရှိရင်အမတို့မှာဒီ insert slicer ဆိုတဲ့ဟာလေးတွေလည်းရှိတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်အမတို့အကုန်လုံးလုပ်ထားတဲ့ဟာဖြစ်တဲ့တော့အမတို့ customer နည်းနည်းသိချင်တာလားမှန်လိုက်သိချင်တာလားဒီမှာဒါတွေအကုန်လုံးအမတို့လုပ်လို့ရတယ်ဟုတ်နော်ဒီမှာကတော့နည်းနည်းအမတို့က relationship လေးတော့မတို့ရွေးရတာပေါ့နော်ဒီဘဝ BI နဲ့တော့သူကတိတ်မတူဟုတ်နော်ဘဝ BI နဲ့တော့တိတ်မတူပြီးလို့ရှိရင်ဟုတ်ပြီနော် okay အဲ့ဒါပြီးသွားပြီဆိုလို့ရှိရင်မာကကြတော့နော်ဟိုဒါဆိုလို့ရှိရင်ဒီမှာဆိုရင်မတို့ကဒီ top 5တို့ပါတော့လေရရနော်ဟုတ်ပြီနော်ဒီမှာဆိုရင် value filter ဟုတ်ပြီနော် value filter ဆိုရင်ဒီမှာအမ top 10ပဲသိချင်တယ်ဆိုလဲရတယ်ဟုတ်ပြီနော်ဒီမှာဆိုရင် top 10ကိုပဲသိချင်တယ် sound unit ဆိုတိုင်းပဲရတယ်နော်အဲ့တော့ top 10ကိုသိချင်တယ်ဆိုမှဒီမှာ top 10ပဲပါလာပြီโอเคနော်အဲ့လို filter လေးရတယ်ဟုတ်ပြီနော်အဲ့လိုဒါမှမဟုတ်လဲဒီမှာဆိုရင်နာမည်နဲ့ရတယ်နာမည်လေးနဲ့ရတယ်ကွအဲ့လိုဘယ်လိုဖြစ်ဖြစ်ရတယ်ဟုတ်ပြီနော်အဲ့โอเคအဲ့ဒါရှိမယ်အဲ့ဒါရှိမယ်ဆိုလို့ရှိရင်ပြီးတော့အမတို့ဒီဟာတွေကလေဒီဟာဆိုလို့ရှိရင်မှာဆို slicer ဆိုလဲအဲ့လိုပဲနော် slicer ဆိုလို့ရှိရင်ဒီမှာဟိုဘယ်နှ column ဖြစ်ချင်တာလဲဗာညာအဲ့လိုလည်းရတယ်နော်ဒီလိုလေးလည်းရတယ်ဒါတော့ကိုယ့်ပုံမူတည်ရနော်ဒါစလိုက်စာရေးလေးရမယ်ဟုတ်နော်ပြီးလို့ရှိရင်နောက်တစ်ခုကကျတော့အမားကသိချင်တာကကြတော့ဒီမှာဆိုရင်ကွာငါတို့ဒီ man by man ကိုဒီ customer ဘယ်လောက်ရှိလဲပေါ့နော်ဟုတ်နော် man by man မှာ customer ဘယ်လောက်ရှိလဲလဲငါသိချင်တယ်ဟုတ်နော်အဲ့တော့ man by man မှာတို့ customer ဘယ်လောက်ရှိလဲငါသိချင်တယ်ဟုတ်နော်အဲ့တော့ customer ဘယ်လောက်ရှိလဲသိချင်တယ်ဆိုလို့ရှိရင်ဒါလေးလည်းအမားကဖြုတ်လိုက်တော့မယ်ဒါလည်းဖြုတ်မယ်ဟုတ်နော်ဒါလေးဖြုတ်မယ်ဟုတ်နော်အဲ့တော့ man by man ဆိုတော့ဒါဆိုရင် customer တီးပဲပေါ့ customer တီးပဲဆိုရင်တော့မားကတော့ဒီလိုပဲသွားလိုက်မယ်နော်ဒါဆိုရင်မားတို့ကအဲ calendar တီးပဲရှိမယ်ဟုတ်ပြီနော် calendar တီးပဲမှာဆိုလို့ရှိရင်ရှိရမှတ်ဟုတ်ပြီနော် man by man နဲ့ customer customer ဘယ်လိုတိုးလာလဲဟုတ်နော် customer ID ကိုမှကောက်မှာရပြီနော် customer ID ကိုအမဒါဆိုရင် model value fit setting သွားမယ်နော်ရိုးရိုးကောက်အောင်ပေါ့မှာ unit ကောက်မှာဒီမတူညီတဲ့ customer ဘယ်လောက်တိုးရလဲဆိုတော့မှသိချင်တယ်နော်ဟုတ်ပြီအားဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ပေါ့နော်အားဆိုရင်မှာရေးရလိုက်တိုးလာတဲ့ customer တွေဟုတ်နော်ဒီ customer ဘယ်လောက်တိုးလာလဲ customer ဘယ်လောက်တိုးလာလဲဆိုတာကြတော့မတို့သိချင်တယ်ဆိုလို့ရှိရင်လေဒါဆိုရင်ဒါ
ပိုင်းချက်နဲ့ဆိုအဆင်မပြေဘူးเนาะလိုင်းချက်နဲ့ဆိုအဆင်ပြေတယ်เนาะ customer ဘယ်လောက်တိုးလာလဲဆိုတော့အမတို့သိလို့ရတယ်อืม နော်ကျန်တာကြီးကတော့ဒီ formatting ကတော့ကိုယ့်ကိုယ်ပဲစမ်းလုပ်ကြည့်လိုက်တာเนาะအဲ့တော့အမတို့ဒီမှာဆိုရင် customer ဒီ man by man တိုးလာတဲ့ဟာလေးကိုအမတို့တွေ့နေရတယ်ပေါ့နော်အဲ့တော့အဓိကဒီလိုပုံနေအဆင့်ကအဓိကမကြအောင်เนาะအဓိကကြတာကကြတော့ဒီ table တွေကိုဘယ်လိုသွင်းမှာလဲပြီးတော့အဓိကခုနက power query editor တွေကနေစပြီးတော့အမတို့ကဒီ data တွေကိုဘယ် data တွေကလွှမ်းမိုးနေလဲဥပမာဆိုလို့ရှိရင်ကွာအမခုနကြည့်လိုက်တော့အမဆိုရင်ဘယ် product ရလွှမ်းမိုးနေလဲသိပြီကွာ man by man နဲ့ time intelligent function တို့ဘာလို့လဲအမတို့အကုန်သုံးလို့ရတယ်ကွာအကုန်သုံးလို့ရတယ်ဟုတ်ပါနော်အဓိကအရေးကြီးတာကကြောင့်အမတို့ဒီ Power Pivot ထဲမှာပေါ့နော် Power Pivot ထဲမှာဆိုလို့ရှိရင်အဓိကဒီ measure တွေအမတို့ရေးဖို့အရေးကြီးတာဟုတ်ပါနော်အဲ့မှာဆိုရင်ကို analysis လုပ်ချင်တဲ့ဟာတွေပေါ့နော်အဲ့ဒါဆိုရင်ထားပါတော့နော်အမကဒီမှာတစ်ချက်သွားလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာဆိုရင်အဲဆိုအမဒါလေးချက်သွားလိုက်မယ်နော်ဒီမှာအမတို့သွားရတဲ့ဟာတွေရှိတယ် ဟုတ်ပြီနော်ဒါကတစ်ချက်ထားလိုက်တော့ဒီမှာဒါလေးပြောတာဟုတ်နော်ဒီမှာဆိုရင်အမတို့ fat တွေပဲပေါ့နော်ဒါဆိုရင် fat တွေပဲမှာဆိုရင်ဒါဆိုအမတို့ clean စရာရှိရလေ clean ပဲဒီမှာဆိုလို့ရှိရင်မတွေ့လား customer ID ကဘယ် customer ကအများဆုံးဝယ်တာလဲဟုတ်ပြီနော်အဲ့ဒါတွေအကုန်လုံးလည်းအမတို့တွက်ကြည့်လို့ရတယ်ဟုတ်ပြီနော်အမကတော့ analysis လုပ်တယ်ဆိုရင်အမဒီကနေပဲကြည့်တာဟုတ်နော်ဒီကနေကြည့်တယ်ပြီးတော့ business requirement ကဘာဆိုတော့ကြည့်တယ်အဲ့ဒါပဲကြည်တာကျန်တာဘာမှမကြည့်ဘူးဟုတ်နော်ပြီးတော့ business ကဘာလို့ချင်တာလဲဘယ်လိုချင်မှာပိုရောင်းရလဲရောင်းရတက်ချင်တာလားဘယ်ဟာတွေရောရောင်းရအနည်းဆုံးလဲဘယ်ဟာရောင်းရအမြဲဆုံးလဲ quarter to quarter ရောဘယ်လောက်လဲအမတို့အဲ့ဒါလေးပဲကြည်တာဟုတ်ပြီနော် business ရဲ့ parameter တွေရှိမယ်ပြီးတော့ဒီ data analytic view ကနေကြည့်တဲ့အမတို့ဒီ perspective တွေရှိမယ်အဲ့ဒီတိုင်းပဲအမတို့ကြည်သွားတာပေါ့နော်ကြည်သွားတာတော့အမတို့အဲ့ဒီတိုင်းပဲကြည်သွားတာခေအဲ့ဆိုရင်ဒီမှာအမတို့ချက်ကြည့်လို့ရတယ်ပေါ့နော်ဒီ customer နဲ့ပတ်သက်ပြီးတော့အမတို့တစ်ချက် analysis လုပ်လို့ရတယ်ဟုတ်နော်ဘယ် customer အဲ့ဆိုရင်ဘယ် customer ကအများဆုံးလဲဆိုတော့အမတို့အဲ့ဒါလေးရတယ်ဟုတ်ပြီနော်အဲ့လိုလို့ရှိရင်ဒါတော့အမပြန်ကူးတယ်ဆိုတာဟိုပြန်ဖော်နေရမှာဆိုလို့ကူတာနော်โอเคနော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာနော်ဒီမှာတစ်ချက်လေးချာဒါလေးလှည့်လိုက်နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ဒီမှာဆိုရင်မန်လေးဖြုတ်လိုက်တော့မယ်နော် customer ID customer ID မှာမဟုတ်လေ customer name ပေါ့နော် customer ID ကိုဖြုတ်လိုက်မယ်နော် customer ID ကိုဖြုတ်လိုက်ပြီးတော့ customer name first name ပြီးတော့อืมပြီးတော့မတော် fact တွေပဲနော် customer ID ကိုကောက်မယ်อืมဒါမှမဟုတ်လေဒီ unit ဆိုပေါ့နော်ရောင်းရဆုံးရဲဝါဆုံးသူ့ကိုရွှေ့မယ်ဟုတ်ပြီနော်အဲ့တော့အမ customer ID ဖြုတ်လိုက်မယ်နော်ဟုတ်ပြီဒါကတော့အမတော့တန်းလောက်ထားလို့နော်တော့တန်းလောက်ထားလို့ဆိုလို့ရှိရင်ခုဒီမှာဆိုရင်အမကအေးထားပါတော့နော်ဒါဆိုရင် label filter